ရှင်တို့ဒီကနေ့မြတ်စွာဘုရားရဲ့တရားဒေသနာတော်လေးတို့ကိုတဏှာရည်လောက်အချိန်ယူပြီးတော့နာယူကြည်ညိုကြရအောင်ဒီကနေ့သာသနာတော်နှစ်2559ခုနှစ်ကောဇာတက္ကိ1385ခုနှစ်နေုံလာပြီးကျော်3ရက်နေ့ညနေခင်းအခါကာလမှာစင်ကာပူနိုင်ငံအရီနာကန်ထရီကလပ်မှာဆင်ရင်ကျင်းပတဲ့အချိန်40မြောက်9ရက်နေ့တရားစခန်းပွဲမှာဒီကနေ့နောက်ဆုံးနေ့ရဲ့ပထမပိုင်းတရားပေါ့နော်ဗောဓိပက္ခိယတရားတွေနဲ့ပတ်သက်ပြီးတော့ပေသပေါင်းသူတော်ကောင်းတို့နာယူကြည်ညိုခဲ့ကြတာဒီနေ့နောက်ဆုံးအပိုင်းကိုရောက်လာပြီတတိပဋ္ဌာန်တရား၄ပါးနာယူမှတ်သားခဲ့ကြပြီသမ္ပပဒံတရား၄ပါးဣတိပတ်၄ပါးဣန္ဒြေ5ပါးဘုံ5ပါးဘုဇဉ်9ပါးဒီကနေ့မဂ္ဂင်10ပါးအဲ့တော့ဒီကနေ့မဂ္ဂင်10ပါးနဲ့ပတ်သက်ပြီးတော့ပေသပေါင်းသူတော်ကောင်းတို့မှတ်သားကြရအောင်မဂ္ဂဆိုတာလမ်းလို့အဓိပ္ပာယ်ရပါတယ်လမ်းဆိုရင်တော့ကိုရောက်လို့တဲ့နေရာကိုရောက်သွားစေတဲ့သဘောလို့အဲ့ဒါလို့မှတ်သားရမှာပေါ့အဲ့ဒါဦးဇင်းတို့ဒီမဂ္ဂင်ဆိုတာနဲ့ပတ်သက်ပြီးတော့တတိစတော်ဘုရားကြီးကဘယ်လိုအဓိပ္ပာယ်ဖွင့်လဲဆိုတော့ကိလေသေမာရင်တာနိဗ္ဗာန်ကိစ္ဆန္တိဣတိနာတိမေခောလို့ဆိုတော့ကြီးကအဓိပ္ပာယ်ဖွင့်တယ်ကိလေသာတို့ကိုမာရင်တာတတ်လျက်နိဗ္ဗာန်သို့ကိစ္ဆန္တိရောက်စေတတ်၏ဣတိတတ္တမထို့ကြောင့်မေခောမဲ့မြည်၏လို့မဂ္ဂင်၈ပါးရဲ့အစွမ်းတတ္တိကိုအကြံဉာဏ်အဖြစ်2မျိုးပြောထားတယ်လို့လည်းပဲအဓိပ္ပာယ်ကောက်ယူရတယ်ဒီမဂ္ဂင်၈ပါးကိုပွားများအထောက်မယ်ဆိုလို့ရှိရင်ကိလေသာတရားတွေကိုဖယ်ရှားသုတ်သင်ပြနိုင်တဲ့အစွမ်းလည်းရှိတယ်ဒီမဂ္ဂင်၈ပါးကိုပွားများမယ်ဆိုလို့ရှိရင်နိဗ္ဗာန်ကိုရောက်စေတတ်တယ်မျက်မှောက်ပြုနိုင်တတ်တယ်ဒါကြောင့်မဂ္ဂင်လို့ခေါ်တယ်လို့အဓိပ္ပာယ်ဖွင့်ဆိုထားတယ်လက်ဒီမဂ္ဂင်၈ပါးဆိုတာပေသပေါင်းသူတော်ကောင်းတို့အလုံးရဲ့စိတ်ထဲမှာလိမ္မာပြီးသားကျွမ်းကျင်ပြီးသားလို့ဥယျာဉ်ထင်ပါတယ်နံပါတ်1တမ္မာဒိဋ္ဌိတမ္မာသင်္ကပ္ပအလုံးရတယ်နော်တမ္မာဝါစာတမ္မာကမ္မန္တာတမ္မာအာဇီဝတမ္မာဝါယမတမ္မာတတိတမ္မာသမာဓိဒီနေရာမှာဦးဇင်းတို့မဂ္ဂင်၈ပါးကိုသီလသမာဓိပညာအပြင်ခွဲခြားမယ်ဆိုရင်လည်းပေသပေါင်းသူတော်ကောင်းတို့အလုံးခွဲခြားတတ်ပြီးသားဖြစ်မယ်ထင်ပါတယ်တမ္မာဒိဋ္ဌိနဲ့တမ္မာသင်္ကပ္ပမှန်ကန်သောအမြင်နဲ့မှန်ကန်သောအကြံအစီအဲ့ဒါဒီပညာမဂ္ဂင်2ပါးနောက်တမ္မာဝါစာတမ္မာကမ္မန္တတမ္မာအာဇီဝဆိုတဲ့မှန်ကန်တဲ့အပြောမှန်ကန်တဲ့အလုပ်မှန်ကန်သောအသက်မွေးဝမ်းကြောင်းမှုဆိုတာကသီလမဂ္ဂင်3ပါးနောက်ပြီးတော့တမ္မာဝါယမတမ္မာတတိတမ္မာသမာဓိဆိုတဲ့မဂ္ဂင်3ပါးကတော့သမာဓိမဂ္ဂင်3ပါးဒီနေရာမှာပိဋကပေါင်းသူတော်ကောင်းတို့ဦးဇင်းတို့မှတ်သားစရာကဒီမဂ္ဂင်၈ပါးထဲမှာတမ္မာဒိဋ္ဌိမဂ္ဂင်ဒီအရေးအကြီးဆုံးမဂ္ဂင်ဖြစ်တယ်ဆိုတဲ့အချက်အဲ့ဒါကိုဦးဇင်းတို့မဂ္ဂတယုတ်ပါဠိတော်များမှာလည်းပဲတမ္မာဒိဋ္ဌိရှိနေတဲ့ပုဂ္ဂိုလ်တွေတမ္မာသင်္ကပ္ပဆိုတဲ့မှန်ကန်တဲ့အကြံအစီတွေကိုတိုးတက်စေတယ်များပြားစေတယ်လို့မြတ်စွာဘုရားကိုယ်တိုင်ဟောထားဒါကိုအကြောင်းပြုပြီးတော့မင်းကုန်းစတော်ကြီးကလည်းပဲမဂ္ဂင်၈ပါးထဲမှာတမ္မာဒိဋ္ဌိမဂ္ဂင်ဒီအရေးအကြီးဆုံးနဲ့အဓိကအကျဆုံးမဂ္ဂင်ဖြစ်တယ်ဆိုတဲ့အကြောင်းကိုဥပမာနဲ့တကွပြောတယ်ယထာတွဲကြီး၈တွဲမှာခေါင်းတွဲသည်အဓိကကျတယ်တဲ့ခေါင်းတွဲကိုသာပုံမှန်ခုံမောင်းနေမယ်ဆိုရင်နောက်တွဲ9တွဲဟာအလိုလိုနောက်ကလိုက်လာမယ်တစုံတစ်ခုသောအကြောင်းကြောင့်ခေါင်းတွဲကပြက်လို့ချွတ်ရင်းလို့ရက်နေမယ်ဆိုရင်တော့နောက်တွဲတွေကလည်းနေရာကရွှေ့မှာမဟုတ်ဘူးဆိုပြီးတော့တမ္မာဒိဋ္ဌိမဂ္ဂင်ရဲ့အရေးပါဖို့အဲ့တော့တမ္မာဒိဋ္ဌိဆိုတာပိဋကပေါင်းသူတော်ကောင်းတို့အလုံးသိကြပြီသားတမ္မာဆိုတာကမှန်ကန်တာဒိဋ္ဌိဆိုတာကအမြင်မှန်ကန်တဲ့အမြင်ပေါ့အဲ့ဒီတမ္မာဒိဋ္ဌိတရားဟာ
ဦးဇင်းတို့စောစောကပြောခဲ့တဲ့ဗောဓိပက္ခိယတရားတွေထဲမှာဓမ္မဝိစီယတန်ဖိုးစဉ်တို့ဘုဇင်တရားတွေဆိုရင်ဒါဓမ္မဝိစီယတန်ဖိုးစဉ်တည်မဂ္ဂင်အနေနဲ့ပြောမယ်ဆိုရင်တမ္မာဒိဋ္ဌိဣန္ဒြေအနေနဲ့ပြောမယ်ဆိုရင်ပညာဣန္ဒြေဘိုးအနေနဲ့ပြောမယ်ဆိုရင်ပညာဗလံဟောပေတတို့အလုံးဆက်ပြီးတော့တွေးတတ်မယ်ထင်ပါတယ်နော်ဒါတမ္မာဒိဋ္ဌိဒီနေရာမှာဘယ်ထဲမှာမှမပါသေးတဲ့မဂ္ဂင်၈ပါးထဲမှာပဲပါတဲ့တမ္မာသင်္ကပ္ပတမ္မာသင်္ကပ္ပဆိုတာမှန်ကန်တဲ့အတွေးအကြံတရားကိုကောက်ရင်ဝိတက်ဆိုတာရတယ်အဲ့ဒီတမ္မာသင်္ကပ္ပဆိုတဲ့အတွေးမှန်အကြံမှန်က၃မျိုးရှိတယ်တဲ့အဲ့ဒါဘာလဲဆိုတော့နိက္ခမသင်္ကပ္ပထွမြောက်မှုနဲ့ပတ်သက်ပြီးတော့တွေးတဲ့အတွေးဒီဘဝဒီခန္ဓာဒီတန်တရားကိုထောင်လို့သဘောထားပြီးတော့ထောင်ကျနေတဲ့ပုံကိုယ်တွေဟာဒီထောင်ထဲမှာစိတ်ဝင်စားဖို့ထောင်ကလွတ်ဖို့ပဲစိတ်ဝင်စားတယ်။လောင်ကြိမ်နဲ့ရောက်နေတဲ့ငှက်ဟာလောင်ကြိုက်ကိုစိတ်ဝင်စားတယ်ဆိုရင်လည်းဒီတဲကလွတ်မြောက်ဖို့အတွက်သူစိတ်ဝင်စားတာပဲဖြစ်မယ်။သူလွတ်ချင်တယ်ဆိုတဲ့အတွေးပေါ့။အဲ့ဒါလိုပဲဒါတွေဟာအကျဉ်းအကျက်တွေမလွတ်မလပ်ဖြစ်မှုတွေဒီတဲကနေပြီးတော့ထွတ်မြောက်သွားနိုင်မှာတကယ်ချမ်းသာတဲ့ချမ်းသာမှန်ကိုရမယ်လို့ထွတ်မြောက်မှုနဲ့ပတ်သက်ပြီးတော့တွေးတဲ့အတွေးပေါ့နိက္ခမဝိတက်နိက္ခမသင်္ကပ္ပနောက်ပြီးတော့ဦးဇင်းတို့အပြာပါဒသင်္ကပ္ပမပျက်စီးစေလိုတဲ့စိတ်နဲ့ဆက်ရှင်ပြီးတော့တွေးတဲ့အတွေးဒေါသရဲ့ဆန့်ကျင်ဘက်ပေါ့တေကိုကောက်ရင်တော့မေတ္တာနော်မေတ္တာတရားမပျက်စီးစေခြင်းဘူးကောင်းစေခြင်းနဲ့ချမ်းသာစေခြင်းနဲ့နောက်အဝိဟိန္တာသင်္ကပ္ပမညှင်းဆဲလိုတဲ့စိတ်ဒုက္ခမရောက်စေခြင်းဘူးတရားကိုကောက်ရင်တော့ကရုဏာတရားပေါ့အဲ့ဒါလိုအတွေးတွေကိုဒါတမ္မာသင်္ကပ္ပလို့ဆိုတယ်တဲ့ဒီနေရာမှာဦးဇင်းတို့မဂ္ဂတယုတ်ပါဠိတော်မှာလာရှိတဲ့အဓိပ္ပာယ်လေးတစ်ခုကလည်းတော်တော်မှတ်သားရကောင်းတယ်တမ္မာဒိဋ္ဌိဆိုတာဖြစ်ရင်တမ္မာသင်္ကပ္ပဟာတိုးပွားလာတယ်မှန်ကန်တဲ့အမြင်ရှိရင်တွေးတဲ့အတွေးဟာလည်းမှန်းလာတယ်ဆိုတဲ့အဓိပ္ပာယ်အဲ့လိုအတွေးတွေမှန်းလာတယ်ဆိုတဲ့တမ္မာသင်္ကပ္ပရှိလာရင်အပြောတွေလည်းမှန်းလာတယ်တဲ့ဟုတ်တာပေါ့အပြောဆိုတာအတွေးကနေဆိတ်ဆော်ပြီးတော့မှအတွေးကခိုင်းတာကိုအပြောဆိုတာပြောရတာအဲ့လိုအပြောတွေမှန်းလာပါများရင်လည်းအလုပ်တွေလည်းမှန်းလာတယ်ဝစီကံနဲ့ကာယကံရဲ့ဆက်ဆက်မှုရှိနေတယ်နော်အဲ့ဒါလိုအပြောတွေအလုပ်တွေမှန်းလာပြီဆိုရင်အသက်မွေးဝမ်းကြောင်းမှုလည်းမှန်းလာတယ်အဲ့ဒီမှာအာထုံမှုတွေဆက်မှန်းလာတယ်တတိထားမှုတွေမှန်းလာတယ်တည်ငြိမ်မှုတွေမှန်းလာတယ်ဆိုပြီးတော့မဂ္ဂင်၈ပါးရဲ့တပါးကိုတပါးအထောက်အကူပြုနေတဲ့အကြောင်းအရာတွေကိုမြတ်စွာဘုရားဟောတာရှိတယ်အဲ့တော့ဦးဇင်းတို့မဂ္ဂင်၈ပါးသူ့ရဲ့အဓိပ္ပာယ်အချင်းချုပ်ကစောစောကပြောခဲ့ပြီကိလေသာမာရင်တာနိဗ္ဗာန်ကိစ္ဆန္တိဧတေနတိမေခောကိလေသာကိုပယ်တတ်ခြင်းကျင့်ကြံကြိုးကိုအားထုတ်မယ်ဆိုရင်နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုစေနိုင်ခြင်းမကောင်းတာတွေကိုဖယ်ရှားပြီးတော့ကောင်းတာတွေကိုအပြည့်အဝဖြစ်ပွားသွားစေတဲ့အစွမ်းရည်တတ္တိရှိတယ်လို့ပြောရမှာပေါ့ဒါကြောင့်မဂ္ဂင်ဆိုတဲ့ဒီလမ်းဟာအကြီးကျယ်ဆုံးနဲ့အမြင့်မြတ်ဆုံးလမ်းဒီလမ်းကိုဦးဇင်းတို့မြတ်စွာဘုရားကပုရဏမဂ္ဂလို့လည်းပဲနာမည်တက်တယ်ပုရဏဆိုတာအဟောင်းပေါ့မဂ္ဂဆိုတာလမ်းဟောင်းပေါ့လမ်းအသစ်တော့မဟုတ်ဘူးရှေးဘုရားအဆူဆူတို့ဖုံးနေအောင်ကြွသွားတော်မူခဲ့တဲ့လမ်းရှေးသူတော်ကောင်းကြီးများဖုံးနေအောင်သွားတော်မူခဲ့ကြတဲ့လမ်းဒါပေမဲ့ဘုရားတဆူတဆူပွင့်ပြီးတဲ့နောက်ဒီသာသနာဒီအဆုံးအမကိုကောင်းတယ်လို့တောင်သိနိုင်တဲ့အည်အသွေးမရှိကြတော့တဲ့လူတွေရဲ့လက်ထက်မှာဒါသာသနာကွယ်တယ်လို့ဆိုရမှာပေါ့နော်သာသနာလူတွေကအသုံးမချနိုင်တော့တဲ့အနေအထားဒါကိုတန်ဖိုးကိုနားမလည်ကြတဲ့အနေအထားလူတွေရဲ့လောဘဒေါသမောဟအကြီးလာတဲ့အနေအထားပေါ့အဲ့လိုသာသနာကွယ်သွားပြီးတော့နောက်တစ်ချိန်မှာဘုရားတဆူဆူပွင့်လာတယ်ဆိုလို့ရှိရင်ဒါရှေးဘုရားအဆူဆူတို့ရဲ့လမ်းကိုသူပြန်ပြီးတော့တွေ့တာအဲ့ဒါဦးဇင်းတို့တန်ရုပ်ပါဠိတော်မှာမြတ်စွာဘုရားကဥမာနဲ့ဟောထားတာရှိတယ်တော်တဲ့ကိုလျှောက်သွားရင်းနဲ့မြို့ဟောင်းကြီးတစ်ခုကိုတွေ့ရတယ်တွေ့တဲ့အခါကျတော့ဟာမြို့ဟောင်းကြီးကိုပြင်းဆင်ပြီးတော့အင်မတန်ကြီးကျယ်ခမ်းနားတဲ့မြို့ကြီးဖြစ်သွားတယ်ပေါ့အဓိပ္ပာယ်ကငကိုယ်တုံးကဆိုင်ရှိနေတယ်ဆိုတဲ့အဓိပ္ပာယ်ပေါ့အဲ့တော့မြတ်စွာဘုရားကဒီမြို့ဟောင်းကြီးကိုတွေ့တယ်လမ်းဟောင်းကိုတွေ့တဲ့ပုဂ္ဂိုလ်လမ်းအသစ်တီထွင်တာမဟုတ်ဘူးတဲ့ပုရဏမဂ္ဂတဲ့မဂ္ဂင်၈ပါးကို
နော်ဒါလည်းဘ ഹു တုတမှတ်เสียပေါ့ဒါကြောင့်ဒီမက္ခဆိုတဲ့လမ်းနဲ့ပတ်သက်ပြီးတော့မဂ်ခင်၈ပါးတည်းဟူသောလမ်းသည်လမ်းတကလမ်းထဲမှာအမျက်ဆုံးဆိုတဲ့စကားလည်းရှိတယ်ဟိုဦးဇင်းတို့ဒီစကားလေးဖြစ်ပေါ်လာခြင်းရဲ့အကြောင်းကမြတ်စွာဘုရားဒေသစာရီကြွချီပြီးတော့တာဝတိမြို့ဇေတဝန်ကျောင်းတော်ကိုပြန်ပြီးတော့ဆက်ရောက်လာတဲ့တစ်ချိန်မှာခကြီးကပြန်လာကစားယဟန်တော်တွေအားလုံးစုမိတော့ဘာတွေပြောကြတော့ဆိုတော့ဘေရွာကနေဘေရွာကိုသွားတဲ့လမ်းကတော့တော်တော်ကိုဆိုးတယ်။ဘာရေးလာရေးတော်တော်ခက်ခဲတာပဲ။ဘေမြို့နဲ့ပေါက်ထားတဲ့လမ်းကတော့တော်တော်ကောင်းနေလမ်းကိုချောနေတာပဲ။လမ်းနဲ့ပတ်သက်ပြီးတော့ပြောကြတာပေါ့။အဲ့ဒီချိန်မှာမြတ်စွာဘုရားကြွလာပြီးတော့ယဟန်တော်တွေကိုဘာတွေပြောနေကြတာတော့ဘုရားကြီးတို့လမ်းနဲ့ပတ်သက်တဲ့စကားတွေကိုပြောနေကြတော့ပါဗျာ။အဲ့ဒီမှာမြတ်စွာဘုရားချစ်သားတို့တဲ့သာသနာဝန်ထမ်းရှင်ယဟန်တွေဟာပဂတိလမ်းဆိုတာတဲ့နိဗ္ဗာန်ကိုရောက်စေတဲ့လမ်းကိုပို့ပြီးတော့စိတ်ဝင်စားတဲ့နယ်ဆိုတဲ့အဓိပ္ပာယ်နဲ့လမ်းကိုကြံစီမယ်ဆိုလို့ရှိရင်မဂ်ခင်၈ပါးနဲ့ပတ်သက်ပြီးတော့တွေးကြစမ်းပါဆိုတဲ့အဓိပ္ပာယ်နဲ့မြတ်စွာဘုရားဂါထာပေါင်းများစွာအဲ့ဒီမှာဟောတယ်မေဃာနာတင်ကြီးကောတိထောသစ္စာနံစတုရောပရာဝိရာဂောတိထောဓမ္မနံဒွိပရာနိသစက္ခုမာဒါပထမဂါထာလေးအဓိပ္ပာယ်ကဘာပြောတုံဆိုတော့မေဃာနထင်ကြီးကောတိထောတဲ့မေဃာနလန္ဒကလန္တဲတွင်အထင်ကြီးကောအင်္ဂါ၈ပါးနဲ့ပြည့်စုံတဲ့မဂ်ခင်တီတာလင်တစ်ထောအမျက်ဆုံးမေးတဲ့လန္ဒကလန္တဲမှာမဂ်ခင်၈ပါးလမ်းဟာအမျက်ဆုံးတဲ့သစ္စာနံစတုရောပရာအမှန်တရားတကအမှန်တရားထဲမှာသစ္စာ၄ပါးသည်အမျက်ဆုံးမေးတဲ့သစ္စာ၄ပါးပေးတဲ့တို့သိတယ်နော်သစ္စာ၄ပါးသိတယ်နော်ဘဝမှန်သမျှခန္ဓာမှန်သမျှဆင်းရဲမြားတာလူကျင်နဲ့ရကျင်နဲ့ဖြစ်ကျင်နဲ့ဆိုတဲ့လောဘကြောင့်ဒုက္ခတွေဖြစ်တာလောဘချုပ်မှသာနဲ့ဒုက္ခတကယ်ချုပ်တာအဲ့ဒီအဆင့်ကိုမျက်မှောက်ပြုကျင်တယ်ဆိုရင်မဂ်ခင်၈ပါးကိုကျင့်သုံးမှသာလျှင်မျက်မှောက်ပြုနိုင်မှာဆိုတဲ့အချက်အမှန်တရားပဲတစ်ခုတော့၄ခုအဲ့ဒီအမှန်တရား၄ပါးသည်သစ္စာတရားတွေထဲမှာတော့အမွန်မြတ်ဆုံးပဲဘယ်တော့မှမဖောက်မပြန်မှန်ကန်တဲ့သစ္စာကျန်တဲ့သစ္စာတွေဆိုတာကမှားကျင်တဲ့အချိန်မှားသွားတာနော်ဆိုကြပါစို့သစ္စာကသမုဒိသစ္စာပရမတ္ထသစ္စာအရိယသစ္စာအစရှိသဖြင့်သစ္စာတွေကမျိုးမျိုးရှိတာကိုဆိုကြပါစို့တရားဓမ္မတို့ဦးဇင်းတို့အခုဒီနားမှာထိုင်းနေတာဘာတွေတော့လူတွေမှန်တာပေါ့ဒါသမုဒိသစ္စာဟာလူတွေဟုတ်ရလားဟုတ်တယ်ဒါပါလေဒါမိန်းကလေးတွေဒါကယောက်ျားလေးတွေဟောမှန်မြန်တာပဲနော်ယောက်ျားကိုယောက်ျားလို့ပြောရင်မှန်တယ်မိန်းမကိုမိန်းမလို့ပြောရင်မှန်တယ်သမုဒိသစ္စာအဲ့ဒီလူဆိုတဲ့ပုဂ္ဂိုလ်လူဆိုတဲ့အရာကိုပဲကင်စပင်မွေးကိုချွတ်ပြီးတော့ဒီစပင်မွေးဟာလူလားလို့မေးရင်လူလို့ပြောလို့ရသေးလားမှန်သေးသလားဟောနော်အချိန်အပိုင်းအခြားတစ်ခုအတွင်းသာမှန်တယ်တချို့အမှန်တွေကအခြေအနေတစ်ခုအတွင်းမှာပဲမှန်တယ်အမြဲထာဝရမှန်နေတာမဟုတ်ဘူးသစ္စာ၄ပါးကတော့အမြဲတမ်းမှန်တာဖြစ်တဲ့အတွက်ကြောင့်အမှန်တရားတကအမှန်တရားထဲမှာသစ္စာ၄ပါးတရားဟာအမြတ်ဆုံးတဲ့နောက်ပြီးတော့ဝိရာဂောတိထောဓမ္မနံတရားတကတရားထဲမှာဝိရာဂဆိုတဲ့နိဗ္ဗာန်ရာဂကင်းရန်နိဗ္ဗာန်သည်အမွန်မြတ်ဆုံးပဲတဲ့ဘုရားတို့တရားကအကျဉ်းများဖြင့်သင်္ခတတရားအသင်္ခတတရားလို့နှစ်မျိုးရှိတာကိုသင်္ခတတရားဆိုတာကကာစိတ်ဥဒုအာဟာရအကြောင်းတရားတွေပြုပြင်မှယက်တည်နိုင်တဲ့သဘောဖြစ်ပေါ်လာတဲ့သဘောအသင်္ခတတရားဆိုတာကဘာမှပြုပြင်စရာမလိုတဲ့သဘောတနည်းအားဖြင့်သင်္ခတဆိုတာကဒုက္ခပါပဲအသင်္ခတဆိုတာနိဗ္ဗာန်ကိုပြောတာအဲ့ဒီတရားတကတရားထဲမှာအဲ့ဒီအသင်္ခတတနိဗ္ဗာန်တရားဒီကလည်းအမျက်ဆုံးလို့ဟောတာဒွိပရာနိသစက္ခုမှာခြေနှချောင်းရှိရတဲ့တတ္တဝါတွေထဲမှာတော့မျက်စိ၅လုံးနဲ့ပြည့်စုံတော်မူတဲ့မြတ်စွာဘုရားဟာအမျက်ဆုံးတဲ့မြတ်စွာဘုရားကမျက်စိ၅ပါးနဲ့ပြည့်စုံတော်မူတယ်လို့ဆိုတယ်မျက်စိ၅ပါးတဲ့ဘုဒ္ဓဆက်ပြီးတော့နာယူကြည့်အောင်ပေါ့နော်နံပါတ်1မျက်စိကပတာရစက္ခုတဲ့မဂရိမျက်လုံးပေါ့တချို့သောကျမ်းဂန်တွေထဲကတော့ပတာရစက္ခုရဲ့နေရာမှာဓမ္မစက္ခုလို့လည်းသုံးတယ်နံပါတ်1မျက်လုံးဓမ္မစက္ခုဆိုတာကသောတပတ္တိမဲ့သဂရဂါမိမဲ့အနာဂါမိမဲ့ဆိုပြီးတော့အောက်မဲ့ဉာဏ်တွေကိုဒါဓမ္မစက္ခုလို့သုံးတယ်နော်ပြီးတော့ဉာဏစက္ခုတဲ့ဉာဏစက္ခုဆိုတာကအရဟတမေဉာဏ်ကိုပြောတာကိလေသာအလုံးကိုပယ်တတ်နိုင်တဲ့အစွမ်းရှိတဲ့အရဟတမေဉာဏ်
နော်ပြီးတော့ဦးဇင်းတို့ဒိဗ္ဗစက္ခုတဲ့ဒိဗ္ဗစက္ခုဆိုတာကတော့နတ်မျက်စိလိုမြင်နိုင်တဲ့ဉာဏ်ပေါ့နော်ပြီးတော့ဦးဇင်းတို့ဗုဒ္ဓစက္ခုတဲ့ဗုဒ္ဓစက္ခုဆိုတာကတော့မြတ်စွာဘုရားမှတ်တာနဲ့ရတဲ့ဉာဏ်အဲ့ဒါကဘာလို့ဆိုတော့အတယနုတ္တယဉာဏ်နဲ့ဣန္ဒြိယပရောပရိယတိဉာဏ်ကိုဗုဒ္ဓစက္ခုလို့ဆိုတယ်အတယနုတ္တယဉာဏ်ဆိုတာကတတ္တဝါတွေရဲ့အကြိုက်ကိုမြတ်စွာဘုရားသိတာဒီတတ္တဝါကဒါကိုကြိုက်တယ်အစဉ်အဆက်ကစဒီစရိုက်နဲ့ဒီအကြိုက်နဲ့လာခဲ့တာတရားချင်းတူပြီမလို့တခါတလေမှာဟောဖို့ဟောနေချင်းမတူဘူးဒါအကြိုက်ကိုလိုက်ပြီးတော့ဟောရတာပေါ့လေဒီလိုပြောမှသူ့စိတ်ထဲမှာဘဝင်ခွေပြီးတော့နားလေသဘောပေါက်သွားလိမ့်မယ်သူ့ရဲ့တန်တရားတစ်လျှောက်က အကြိုက်စရိုက်တွေကဘလို့လာခဲ့တာဆိုတာကိုခွဲချမ်းဝေဖန်ပြီးတော့သိတာကမြတ်စွာဘုရားတပါးပဲရတာအဲ့ဒီဉာဏ်ကိုအတယနုတ္တယဉာဏ်လို့ခေါ်တယ်နောက်ဣန္ဒြိယပရောပရိယတိဉာဏ်နဲ့ဣန္ဒြိယပရောပရိယတိဉာဏ်ဆိုတာကတတ္တဝါတို့ရဲ့ပါရမီအနုအယံဟိုတနေ့ကပြောခဲ့တဲ့ဣန္ဒြေ၅ပါးအနုအယံကိုသိတာနောက်အနုအယံကိုသိတာဟိုတနေ့ကဓမ္မကြီးတယောက်ကဟောသူသမီးလေးကဘုရားစာတွေတော့အများကြီးရတယ်တဲ့ဒါပေမဲ့ဘုရားတရားမလို့ဘူးအချိန်မြန်စောင့်ရမလားမသိဘူးဟုတ်တယ်လို့တချို့ဟာတွေကအချိန်လိုတယ်လို့ခုမှတီးတဲ့တစ်သေးကိုခုပဲရှင်းမှာတော့ခုပဲမှဲ့ပါတော့ဆိုတာလုံးလို့မရတယ်လို့ပဲလို့အဲ့ဒါနဲ့ဆက်ပြီးတော့အဲ့ဒီတုန်းကဥစဉ်ဣန္ဒြိယပရောပရိတိဉာဏ်ဆိုတာလေးနဲ့ပတ်သက်ပြီးတော့ပြောလိုက်မိသေးတယ်နော်မြတ်စွာဘုရားကဒီတတ္တဝါရဲ့အနုအယံသိတာအဲ့လိုသိတဲ့အတွက်ကြောင့်တချို့သောတတ္တဝါတွေကိုဒီအချိန်မှာဣန္ဒြေကသိနှုသေးတဲ့အတွက်ကြောင့်ဟောလည်းပဲအကြောင်းမထူဘူးအရာမထင်ဘူးဆိုတာကိုသိရင်မဟုတ်ဘူးအဲ့ဒါလိုသိမြင်တဲ့ဉာဏ်ကိုဣန္ဒြိယပရောပရိယတိဉာဏ်လို့ခေါ်တယ်တဲ့အဲ့ဒီမှာအာတယနုတ္တယဉာဏ်နဲ့ဣန္ဒြိယပရောပရိယတိဉာဏ်ကိုဗုဒ္ဓစက္ခုလို့ဆိုတာတဲ့နောက်ဆုံးဉာဏ်ကတော့နောက်ဆုံးမျက်စိကတော့သဗ္ဗညုတဉာဏ်လို့ဆိုရမယ်တမန္တစက္ခုနော်မျက်စိ၅ပါးဆိုတာဒါပဲသဗ္ဗညုတဉာဏ်ကိုတမန္တစက္ခုလို့ဆိုတာအဲ့ဒါဦးဇင်းတို့ဓမ္မစက္ခုဉာဏစက္ခုဒိဗ္ဗစက္ခုဗုဒ္ဓစက္ခုတမန္တစက္ခုဓမ္မစက္ခုဆိုတဲ့နေရာမှာတချို့ကပတာရစက္ခုကိုလည်းသုံးထားတာရှိတယ်ဆိုတာလည်းဘုဒ္ဓတမှတ်ပေါ့အဲ့ဒီတော့ခြေနှချောင်းရှိတဲ့တတ္တဝါတွေထဲမှာမျက်စိတော်၅ပါးနဲ့ပြည့်စုံတော်မူတဲ့မြတ်စွာဘုရားဒီအမျက်ဆုံးဆိုပြီးတော့မြတ်စွာဘုရားဟောတယ်အဲ့တော့ဒီနေရာမှာမေဃနာထင်ကြီးကောတစ်ထောဒါလေးကိုဦးဇင်းတို့ဦးစားပေးပြီးတော့ပြောချင်တာလန္ဒကလန်ထဲမှာမဂ်ခင်၈ပါးဒီအမျက်ဆုံးလို့ပြောထားဘာကြောင့်မဂ်ခင်၈ပါးကိုအမျက်ဆုံးသောလမ်းလို့ပြောရတယ်လဲအဲ့ဒါနဲ့ပတ်သက်ပြီးတော့ဦးဇင်းတို့မေဃတန်ယုတ်ဆိုပြီးတန်ယုတ်ပါဠိတော်မှာမဂ်ခင်၈ပါးနဲ့ပတ်သက်ပြီးတော့အစွမ်းတတ္တိတွေကိုဥပမာဥပမေယတွေနဲ့အမျိုးမျိုးဟောထားတဲ့သုတ်တန်ဒေသနာတွေရှိတယ်အဲ့ဒီတည်းကဦးဇင်းတို့ပေတပေါင်းသူတော်ကောင်းတို့မှတ်သားရလွယ်မဲ့ဉာဏ်ထဲမှာလည်းပဲစဉ်းစားတဲ့အခါမှာပူပြီးတော့ရှင်းလင်းလွယ်ကူစေနိုင်တဲ့ဥပမာဥပမေယနဲ့ပြောထားတဲ့အချက်၄ချက်လောက်မဂ်ခင်ရဲ့အစွမ်းတတ္တိကိုအချက်၄ချက်လောက်ဦးဇင်းတို့ပြောပြမယ်လန္ဒကလန်ထဲမှာမဂ်ခင်၈ပါးဒီအမျက်ဆုံးဆိုတဲ့စကားလေးကိုအထောက်အကူပြုစေဖို့မဂ်ခင်၈ပါးရဲ့အစွမ်းတတ္တိပေါ့တစ်အချက်မဂ်ခင်၈ပါးကိုပွားများမယ်ဆိုလို့ရှိရင်မကောင်းမှုမှန်သမျှယုံညံ့မှုမှန်သမျှကိုဖယ်ရှားသုတ်သင်ပြနိုင်တဲ့အစွမ်းရှိတယ်အဲ့ဒါကိုမြတ်စွာဘုရားကဥပမာနဲ့တကွပြောတယ်တေယထာပိဘိကဝေဂိမာနံပစ္စည်းမေမာတိဥဟတံရဇောဇလံတမေနံမဟာအာကာလမေကောဌာနာတောအန္တရာဓာပိတိဝုပသမေတိဧဝမေဝခောဘိကဝေဘိက္ခုအရိယအထင်ကိကမေကံဘဝန္တောအရိယအထင်ကိကမေကံဘဟုလိကရွန်တောဥပ္ပါနုပ္ပန္နေပါမကေအကုတလေဓမ္မေဌာနတောအန္တရဓာပိတိဝုပသမေတိမဂ်ခင်၈ပါးသည်ယုံညံ့သောမကောင်းမှုမှန်သမျှကိုဖယ်ရှားသုတ်သင်ပြစ်နိုင်တဲ့အစွမ်းရှိတယ်ဆိုတာကိုမြတ်စွာဘုရားကဥပမာနဲ့ပြောပြတာအဲ့ဒီပါဠိစကားတွေကအဓိပ္ပာယ်ကဘာလို့ဆိုတော့ဒေယထာမိဘိကဝေဂိမာနံပစ္စည်းမေမာတိစိတ်သားတို့တဲ့ဥပမာအားဖြင့်ຫນွေကာလရဲ့နောက်ဆုံးလမှာမြူတွေဟာတလောကလုံးကိုမှိုင်းနေအောင်ထလာတာတွေရှိတယ်တဲ့တနေ့ကလုံးနေတွေကလည်းပူးလာတာဆိုတော့6တယောက်နေတော့အောက်ကမြူမှုတွေကလေနဲ့ဝေ့ပြီးတော့ပတ်ဝန်းကျင်တစ်ခုလုံးကောင်းကင်တစ်ခုလုံးဟာတစ်ခါတလေမှဒီတလူလူဝါတလူလူအယောင်တွေထွက်ပြီးတော့မြူတွေနဲ့မကြည့်မလဲအုပ်မှိုင်းဆိုင်နေတာ
အဲ့လိုနေကာလရဲ့နောက်ဆုံးလမှာဆိုင်းနေတဲ့မြူတွေကိုတဲ့တမင်နဲ့မဟာအကာလမေကောအခါမဲ့မိုးကြီးကအဲ့ဒီအချိန်မှာမြုံမြုံတိုင်းတိုင်းနဲ့အကြီးအကျယ်ရွာချလိုက်တယ်အဲ့ဒီအခါမဲ့မိုးကြီးရွာပြီးတော့ရက်သွားပြီလဲဆိုတာနဲ့သောသောကဆိုင်းနေတဲ့မြူတွေဟာတခုမှမရှိတော့ဘူးမိုးကြီးကဖယ်ရှားပြလိုက်တာပတ်ဝန်းကျင်လောကတစ်ခုလုံးဟာတန့်ရှင်းကြည်လင်တောက်ပပြီးတော့မြင်ကွင်းဟာတန့်ရှင်းရှင်းကြည်ကြည်လင်လင်ဖြစ်သွားတယ်မြူတွေမရှိတော့အဲ့ဒါလိုအခါမဲ့မိုးကြီးဟာဆိုင်းနေတဲ့မြူတွေကိုတခဏချင်းပဲဖယ်ရှားပြနိုင်တဲ့အစွမ်းရှိတယ်လို့တဲ့ဧဝမေဝခောဘိက္ခဝေဘိက္ခဝရိယအထင်ကိကံမေကံဘာဝန္တောရိယအထင်ကိကံမေကံဘဟုလိကရဏတောမေခင်၈ပါးကိုပွားများမယ်မေခင်၈ပါးကိုကျင့်ဖန်များစွာအလေးအလာပြုကြမယ်ဆိုလို့ရှိရင်ဥပ္ပန္နုပ္ပန်နေပါမကေအကုတလေဓမ္မေဌာနသောအန္တရဓာပိတိဟုပသမေတိတဲ့ဖြစ်ပြီးဖြစ်စေအကုသိုလ်တရားမှန်သမျှယုံညံ့မှုတရားမှန်သမျှကိုဒီမေခင်၈ပါးသည်ပင်လျင်ဖယ်ရှားဖြစ်လိမ့်မယ်တဲ့အခါမဲ့မိုးကြီးသည်ဆိုင်းနေတဲ့မြူတွေကိုဖယ်ရှားဖြစ်သလိုမျိုးမေခင်၈ပါးသည်ဖြစ်ပြီးဖြစ်စေအကုသိုလ်တရားတွေကိုဖယ်ရှားသုံးသင်ဖြစ်နိုင်တဲ့အစွမ်းတတ္တိရှိတယ်ဒါကြောင့်တရားဓမ္မတို့ဦးဇင်းတို့ရဲ့ကိုယ်တိုင်လည်းဆက်ဆုပ်ရတဲ့မပေနိုင်လေးတို့လားလက်ခံထားနေရတဲ့အကုသိုလ်တရားတွေကိလေသာတရားတွေမရှိဘူးလားရှိတယ်ဆက်ဆုပ်တယ်ဆိုတဲ့နေရာမှာဘယ်နေရာမျိုးမှာပိုးထင်ရှားတော့ဆိုတော့သူများတန်တမှာထင်ရှားတွေ့ရရင်ပိုးပြီးတော့သိတာမကောင်းတဲ့စိတ်တဲ့ရှိတဲ့လူလောဘသိကြီးတဲ့လူဒေါသသိကြီးတဲ့လူတွေ့လာပြီးကျုံလာပြီးဆိုရင်စိတ်ထဲမှာဘလို့နေတော့မကြိုက်ဘူးเนาะယွန်ရှာတယ်ဆက်ဆုပ်ဒါကြောင့်ဦးဇင်းတို့အနုမာနသုတ်တံမှာရှင်မမောက္ကလဟောတာရှိတယ်သူတစ်ပါးကမယိုသားဘူးသူတစ်ပါးစိတ်ယုတ်မာတွေရှိတယ်စိတ်ပုတ်တွေရှိတယ်ဆိုရင်ငါမကြိုက်ဘူးတဲ့အဲ့ဒါလိုပဲငါမှစိတ်ယုတ်မာတွေစိတ်ပုတ်တွေရှိတယ်ဆိုတာကိုသူတစ်ပါးကသိရင်လည်းကြိုက်ကြမှာမဟုတ်ဘူးလို့စဉ်းစားပြီးတော့ကိုယ်တန်တမှာအဲ့ဒီစိတ်ယုတ်မာတွေမရှိအောင်ကြိုးစားရမယ်ဆိုတဲ့တွေးနည်းကလေးတွေဟောထားတာရှိတယ်အဲ့တော့ဆိုလိုတာကဒကာဓမ္မတို့ဦးဇင်းတို့တွေဟာဒီမကောင်းတဲ့စိတ်ဓာတ်တွေကိုပင်ကိုယ်သဘောအဖြစ်ကြိုက်နှစ်သက်တဲ့သဘောမရှိဘူးဒါပေမဲ့လို့မပေရှားရသေးတော့အနုတ္တယအနေနဲ့အဲ့ဒီတရားတွေကရှိနေတော့လက်ခံထားရတဲ့အပိုင်းမရှိဘူးလားရှိတယ်အနုတ္တယအနေနဲ့ရှိနေတယ်အနုတ္တယဆိုတာအစဉ်ကိန်းနေတယ်ဖြစ်ခွင့်ကြုံရင်ဖြစ်မယ်ဆိုတဲ့အနေအထားဖြစ်နေတာတော့မဟုတ်ဘူးဖြစ်ခွင့်ကြုံရင်ဖြစ်မယ်ဟုတ်ရဲ့လားအဲ့ဒါတော့ပြောနေတာကကိုယ်တိုင်ဆက်ဆုပ်တဲ့ကိုယ်တိုင်မကြိုက်ဖက်နဲ့လက်ခံထားရတဲ့ဒီတရားတွေကိုဖယ်ရှားသုတ်သင်ပြည့်ချင်တယ်ဆိုလို့ရှိရင်မဂ်ခင်၈ပါးသည်အဲ့ဒီကိစ္စကိုဆောင်ရွက်ပေးလိမ့်မယ်ဆိုတဲ့အချက်ပေါ့နော်ဒါနံပါတ်1မဂ်ခင်ရဲ့အစွမ်းမကောင်းမှုမှန်သမျှကိုဖယ်ရှားသုတ်သင်ပြည့်နိုင်တယ်ဆိုတဲ့အစွမ်းနောက်2အချက်ကောင်းမှုမှန်သမျှမြင့်မြတ်မှုမှန်သမျှကိုပြည့်စုံစေလိမ့်မယ်တဲ့မဂ်ခင်၈ပါးကိုပွားများရင်ဒါကိုလည်းပဲမြတ်စွာဘုရားကဥပမာနဲ့ဟောပါတယ်တေယထာပိဘိက္ခဝေအာဂတိဝိဗိဒဝါဒဝါယတိပုရတိမာယပိဝါဒဝါယတိပိစိမာယပိဝါဒဝါယမိတခိနာယပိဝါဒဝါယတိခြေသားတို့တဲ့ဥပမာပြောပြမယ်အထက်မိုးကောင်းခင်မှာအရှိရက်ကလာတဲ့လေတွေလည်းတိုက်ခတ်နေတယ်တဲ့တခါတရံမှာအနောက်ရက်ကလာတဲ့လေတွေလည်းတိုက်ခတ်နေတယ်တောင်ရက်မြောက်ရက်နူးညံ့တဲ့လေကြမ်းတမ်းတဲ့လေပြေလေညင်းလေချမ်းအဲ့ဒါလို့အရက်မျိုးစုံပုံစံမျိုးစုံလေနုလေချမ်းမှန်သမျှထက်မိုးကောင်းခင်မှာတိုက်ခတ်နေတာရှိတယ်တဲ့အဲ့ဒီဥပမာတိုင်းပဲတဲ့ဧဝမေဝခောဘိက္ခွေဘိက္ခဝရိယအထင်ကိကံမက္ကံဘာဝန္တောအရိယအထင်ကိကံမက္ကံဘဟုတိကရဏတောမဂ္ဂင်၈ပါးကိုပွားများမယ်ဆိုလို့ရှိရင်ဘာဖြစ်လာတော့ဆိုတော့အမျိုးမျိုးသောသူတော်ကောင်းတရားတွေဟာအဲ့ဒီပုဂ္ဂိုလ်တဏ္ဍာမှာဖြစ်ထွန်းလာတယ်တဲ့အထက်မိုးကောင်းခင်မှာလေမျိုးစုံတိုက်ခတ်တယ်လို့မဂ္ဂင်၈ပါးပွားများတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာကိုလည်းပဲမြင့်မြတ်တဲ့ကောင်းမြတ်တဲ့သူတော်ကောင်းအကြီးအသေးတွေဟာအလိုလိုဖြစ်လာတယ်ဘယ်သူတော်ကောင်းတရားတွေဖြစ်လာတာတော့ဆိုတော့ဘောဓိပက္ခိယတရားတွေဖြစ်လာတယ်လို့ဓာတ်ရိုက်ဟောထားတယ်အဲ့ဒီမှာသတ္တရောပိတတိပဋ္ဌာနာဘာဝနာပါရိပူရင်တိသတ္တရောပိသမ္ပပရဏပိဘာဝနာပါရိပူရင်တိသမ္ပပရတတိပဋ္ဌာန်တရား၄ပါးသမ္ပပရဏတရား၄ပါးဣဋ္ဌိပတ်၄ပါးဣန္ဒြေ၅ပါးဘုံ၅ပါးဘုဇင်9ပါး
နော်ဒီမဂ္ဂင်၈ပါးကိုပွားများမယ်ဆိုရင်မဂ္ဂင်၈ပါးကလွဲလို့ကျန်တဲ့ဗောဓိပက္ခိယတရားတွေလည်းဖြစ်ထွန်းလာတယ်ဒီတရားတွေဟာတစ်ခုနဲ့တစ်ခုဆက်ဆက်နေတယ်လို့ဦးဇင်းတို့ခဏတိုင်းပြောခဲ့တယ်နော်အခုမဂ္ဂင်၈ပါးကိုပွားများရင်ကျန်တဲ့ဗောဓိပက္ခိယတရားတွေဖြစ်လာမယ်ကိုပြီးပြီးကျင်တာတွေကိုပြီးစည်းနိုင်တဲ့အစွမ်းတတ္တိဖြစ်စေတဲ့ဣဋ္ဌိပတ်လို့ဆိုရမယ်သန္နာဝိရိယစိတ်တဝိမာန်တဆိုတဲ့တရားအဲ့ဒီဣဋ္ဌိပတ်တရားတွေဟာလည်းပဲမဂ္ဂင်၈ပါးကိုပွားများရင်ပြည့်စုံလာလိုချင်ရကောင်းမှန်းသိလာမယ်လိုချင်တဲ့လိုချင်တိုက်တာတွေကိုလိုချင်တဲ့စိတ်တွေဖြစ်လာမဂ္ဂင်၈ပါးကိုပွားများလို့တရားချမ်းသာကိုထိုက်တဲ့လောက်မြည်ဆန်းရရင်ဆန္ဒတွေဟာပိုထက်သန်လာမှာတော့မလွယ်ဘူးဟုတ်လားအဲ့ဒါလိုပဲဝရိယကြိုးစားအထုံးမှုစိတ်ဝင်စားမှုနော်ဒါကိုလှုပ်တဲ့မှုလှုပ်တာများလာလိုက်လေလှုပ်တဲ့လုပ်ငန်းပိုင်းမှာပို့ပြီးတော့ကျွမ်းကျင်လာတဲ့ပညာပိုင်းမှာဟောတိုးတက်မှုရှိမလားပဲဟုတ်လားရှိလာတယ်ဒါဥစဉ်ကပိဋကပေါင်းတော်ကောင်းတို့စဉ်းစားဖို့အစလေးတွေပြောတာပါမဂ္ဂင်၈ပါးကိုပွားများရင်ကျန်တဲ့ဗောဓိပက္ခိယတရားတွေတစ်ခုချင်းစဉ်းစားကြည့်အကုန်လုံးဟာဖြစ်လာလိမ့်မယ်အထက်မိုးကောင်းငင်မှာ၄မျိုးစုံတိုက်ခတ်နေသလိုမဂ္ဂင်၈ပါးကိုပွားများမယ်ဆိုလို့ရှိရင်သူတော်ကောင်းတရားမျိုးစုံမိမိတဏ္ဍာမှာဖြစ်ထွန်းလာလိမ့်မယ်ဒါကြောင့်နှစ်အချက်ကောင်းမြတ်မှုမှန်သမျှမြင့်မြတ်မှုမှန်သမျှမဂ္ဂင်၈ပါးကြောင့်ရနိုင်တယ်ဆိုတဲ့အချက်နှစ်ချက်ရှိပြီနော်ယုံညံ့မှုဆိုးဝါးမှုမှန်သမျှကိုဖယ်ရှားသုတ်သင်ပြနိုင်တဲ့အစွမ်းကောင်းမြတ်မှုစင်ကြယ်မှုမြင့်မြတ်မှုမှန်သမျှကိုဖြစ်ထွန်းစေနိုင်တဲ့အစွမ်းမဂ္ဂင်၈ပါးမှာရှိနောက်သုံးအချက်ကတရားဓမ္မတို့ဦးဇင်းတို့လောကီလူသားတွေအနေနဲ့အလွန်တရာမျက်နှိုးစရာကောင်းတဲ့အရေးအသွေးတစ်မျိုးပေါ့အဲ့ဒါကဘာလဲဆိုတော့စိတ်ကိုတည်ငြိမ်စေတဲ့အစွမ်းတတ္တိမဂ္ဂင်၈ပါးကိုပွားများရင်စိတ်ဟာအလွန်တည်ငြိမ်မယ်တဲ့အဲ့ဒါကိုလည်းမြတ်စွာဘုရားကဥပမာနဲ့ဟောတာပဲသူကဥပမာနဲ့ပြောလို့ရှိရင်အလွန်နားလည်လွယ်တဲ့သဘောလည်းရှိတယ်အလွန်လည်းမှတ်မိလွယ်တဲ့သဘောလည်းရှိတယ်ဥပမာလေးတွေဆိုတာကမျက်စိထဲမှာလည်းမြင်ရောက်လာတဲ့သဘောရှိတာကိုနော်အဲ့ဒါကြတော့မြတ်စွာဘုရားကဥပမာနဲ့ဘယ်လိုပေးတုံးဆိုတော့တေယထာပိဘိက္ခဝေကုံဘောအနာရတောသုတ်ပုတ္တိယောဟောတိတာရတောဒုပ္ပုတ္တိယောယဟန်တော်တို့တဲ့ငါဥပမာပြောပြမယ်ကုံဘောအနာရတောသုတ်ပုတ္တိယောတာရတောဒုပ္ပုတ္တိယောတဲ့အနာရတောတီယာကရုပ်ခွေမရှိတော့ကုံဘောအိုးသည်သုတ်ပုတ္တိယောလိမ့်လွယ်တယ်မငြိမ်ဘူးတဲ့မြေအိုးတစ်လုံးသူ့ရဲ့တီယာကရုပ်ခွေမရှိဘူးဆိုလို့ရှိရင်ဒီမြေအိုးဟာလှုပ်နေပဲနော်မြေအိုးတွေသုံးညတာတော့တဖြည်းဖြည်းနဲ့နေသွားတာပေါ့နော်မြေအိုးသုံးပြီဆိုလို့ရှိရင်ကရုတ်ခွေပေါ်မှာမထားဘူးလားထားတယ်ဦးဇင်းတို့တောရက်ဒေသမှာအခုချိန်ထိဟင်းကိုမြေအိုးနဲ့ဒါချက်ကြတုံးရှိပါသေးတယ်ထမင်းတော်မြေအိုးနဲ့ချက်တဲ့ကြွားတွေရှိသေးတယ်အဲ့ဒါသူ့ကိုကရုတ်ခွေကလေးနဲ့သူကတွဲပြီးတော့ထားရတာဒါမှမဟုတ်ရင်လည်းပဲသုံးခုရှက်ထားတဲ့ဟာမျိုးလေးပေါ်မှာသူ့ကိုတင်ထားမှငြိမ်တာကရုတ်ခွေပါပဲအဲ့တော့အနာရတောသုပ္ပုတ္တိယောတီယာကရုတ်ခွေမရှိတဲ့အိုးဟာအလွန်လိမ့်လွယ်တယ်မငြိမ်ဘူးတဲ့တာရတောဒုပ္ပုတ္တိယောအကယ်၍မြန်ကရုတ်ခွေရှိမယ်ဆိုရင်တော့ဒုပ္ပုတ္တိယောလိမ့်ဖို့သိခက်ခဲလိမ့်မယ်တဲ့ဒီအိုးဟာငြိမ်မယ်ပေါ့အဲ့ဒီဥပမာတိုင်းပဲတဲ့ဧဝမေဝခောဘိက္ခဝေစိတ်တတစိတ်တအနာရတံသုပ္ပုတ္တိယဟောတိတာရတံဒုပ္ပုတ္တိယဟောတိအဲ့ဒီဥပမာတိုင်းပဲတဲ့စိတ်ကလည်းပဲသူ့ရဲ့တီယာမရှိဘူးဆိုလို့ရှိရင်ဒီစိတ်ဟာအလွန်လှုပ်ရှားလိုက်မယ်အလွန်မငြိမ်မသက်ဖြစ်လိုက်မယ်စိတ်မှာတီယာကလေးရှိလို့ရှိရင်အဲ့ဒီစိတ်ဟာအလွန်ငြိမ်သက်လိုက်မယ်ဥမာကရုတ်ခွေလို့လို့စိတ်မှာလည်းပဲတီယာဆိုတာလိုတယ်ဆိုတဲ့အဓိပ္ပာယ်အဲ့တော့ဥရဲ့ကရုတ်ခွေရှိဖို့လိုအပ်တယ်လို့စိတ်မှာလည်းပဲကရုတ်ခွေရှိဖို့လိုအပ်တယ်ဆိုတဲ့အဓိပ္ပာယ်စိတ်ဒီဟူသောဥမှာကရုတ်ခွေရှိဖို့ကရုတ်ခွေဒီဟူသောတီယာရှိဖို့လိုအပ်တယ်အဲ့ဒီစိတ်ရဲ့တီယာကရုတ်ခွေကဘာတော့ဆိုတော့တဲ့မဂ္ဂင်၈ပါးပါတဲ့ကောဇဘိက္ခဝေစိတ်တတအာရတောစိတ်ရဲ့တီယာကရုတ်ခွေဆိုတာဘာကိုပြောတာတုံးဆိုတော့အယမေဝအရိယောအထင်ကြီးကောမေကောတဲ့အဲ့ဒါမဂ္ဂင်၈ပါးကိုပြောတာတဲ့ဆိုလိုတာကမဂ္ဂင်၈ပါးကိုပွားများမယ်ဆိုရင်လှုပ်ရှားနေတဲ့စိတ်တွေဟာတည်ငြိမ်သွားလိမ့်မယ်ပြောင်းပြက်ခတ်နေတဲ့စိတ်တွေဟာငြိမ်သွားလိမ့်မယ်နော်တရားဓမ္မတို့ဦးဇင်းတို့တပည့်ကများသောအားဖြင့်လူဆန္ဒတွေနဲ့ပြောင်းပြက်ခတ်နေတာရှိတယ်ဖြစ်မှဖြစ်ပါမလားဆိုတဲ့စိုးရိမ်မှုတွေကြောက်ကြမှုတွေနဲ့ပြောင်းပြက်ခတ်နေတာတွေမရှိဘူးလားတခါတလေကြတော့လည်းပဲကိုယ့်ဟာနဲ့ကိုယ်လောပြီးတော့စိတ်တွေကမငြိမ်မဲနဲ့ပန်းနေတာဆင်းရဲနေတာတွေမရှိဘူးလားရှိတယ်အဲ့လိုစိတ်ရဲ့မငြိမ်သက်မှုကြောင့်ဖြစ်ပေါ်လာတဲ့ဆင်းရဲခြင်းသဘောတရားတွေကို
စိတ်ကိုငြိမ်သက်အောင်ကြိုးစားခြင်းအပြင်ချမ်းသာအောင်လုပ်ဖို့မလိုဘူးလားလိုတယ်အဲ့ဒီစိတ်ကိုငြိမ်သက်ခြင်းတယ်ဆိုလို့ရှိရင်ဘာလုပ်ရမလို့မဂ်ခင်၈ပါးကိုပွားများရမယ်မဂ်ခင်၈ပါးသည်စိတ်ဒီဟူသောအိုးရဲ့အကောင်းဆုံးတရားကြွခွေပါလို့မြတ်စွာဘုရားဟောတာဒါကြောင့်ကိုယ်စိတ်ကလေးကိုကောင်းကောင်းအထိုင်ချထားတတ်ဖို့မလိုဘူးလားလိုတယ်နော်ကိုယ်စိတ်ကိုယ်ရင်းနဲ့ကိုတွေးမိတရားတွေးလုံမိလုံရလုံပြောမိပြောရပြောပြီးတော့ဒီလိုနဲ့အချိန်ကုန်ရင်စိတ်ကဘယ်လိုမှငြိမ်ဖို့တည်ဖို့ဆိုတာမလွယ်ဘူးဟုတ်ရလားအဲ့တော့တရားဓမ္မတို့ဦးဇင်းတို့ဘာမျိုးမဆိုကောင်းမြတ်တဲ့အရာတွေကကြိုးစားယူရတဲ့သဘောရှိတယ်တိဆောက်ယူရတဲ့သဘောရှိတယ်ရှာရဖွေရတဲ့သဘောရှိတယ်ပစ္စည်းဥစ္စာတွေလည်းရှာရတာပါပဲအဲ့လိုပဲသူတော်ကောင်းတရားဆိုတာလည်းရှာရတာပဲကြိုးစားရတာပဲလုပ်ရတာပဲအာမိတပရိယေတနာဓမ္မပရိယေတနာလို့ပရိယေတနာရှာဖွေခြင်းဆိုတာလည်း2မျိုးရှိတာကိုနော်အာမိတပရိယေတနာဆိုတာကကာမဂုဏ်အစာကိုရှာမှာပေါ့ဒါပုထုဇဉ်တွေမှာမကင်းနိုင်ပါဘူးဟုတ်လားအဲ့ဒါလိုကာမဂုဏ်အစာဟာလည်းပဲရှာမရတယ်လို့ဓမ္မပရိယေတနာတရားဆိုတာလည်းရှာမရတာပဲရှာရတာပဲဒီဘက်ကိုစိတ်ဝင်စားရတယ်နော်ရှာတဲ့အခါမှာရှာရကျိုးနဲ့တာကတော့တရားကိုရှာရတာတော့အလွန်ရှာရကျိုးနဲ့တယ်ရှာရကျိုးနဲ့တယ်မနဲ့ဘူးဆိုတာကကိုရှာလိုက်လို့ရရှိလာတဲ့အကျိုးရလဒ်ကြောင့်ကိုဘလောက်ချမ်းသာသွားတယ်လဲဆိုတာပေါ်မှာအဓိကမူတည်ပြီးတော့ဆုံးဖြတ်ကြရမှာဟုတ်တယ်မဟုတ်လားအမိတကိုရှာလို့ရလာတယ်ရလာတော့ဘလောက်ကောင်းသွားတယ်လဲဓမ္မကိုရှာလိုက်တယ်ရလာတယ်ရလာတော့ဘလောက်ကောင်းသွားတယ်လဲအဲ့ဒီဘလောက်ကောင်းသွားတယ်လဲဆိုတာဒီရှာရကျိုးနဲ့မနဲ့ဆိုတာကိုတို့ကဘာလုပ်လိုက်မလို့အဖြေထုတ်ပေးမှာပဲဟုတ်ရလားဒါကြောင့်ပိဿပေါင်းသူတော်ကောင်းတို့ဒီလှုပ်ရှားနေတဲ့စိတ်တွေမတည်မငြိမ်ဖြစ်နေတဲ့စိတ်တွေကိုမလှုပ်ရှားသေးဖို့တည်တည်ငြိမ်ငြိမ်ဖြစ်စေဖို့ထိုမှတစ်ဆင့်အမှန်တရားတွေကိုသိသိဖို့ဆိုပြီးတော့စိတ်ကိုငြိမ်အောင်အထိုင်ချတဲ့ရာအကောင်းဆုံးကြွခွေရှိဖို့မလိုဘူးလားလိုတယ်အဲ့ဒါဘာဖြစ်မှာတော့မဂ်ခင်၈ပါးတဲ့အဲ့ဒါမဂ်ခင်၈ပါးရဲ့စိတ်ကိုတည်ငြိမ်စေနိုင်တဲ့အစွမ်းတတ္တိရှိတယ်ဆိုတဲ့အချက်ပေါ့ဘယ်နှချက်ရှိသွားတော့ဦးဇင်းပြောတာ3ချက်ရှိသွားပြီနော်မကောင်းမှုအကုသိုလ်ယုံညံ့မှုမှန်သမျှကိုဖယ်ရှားသုတ်တင်ဖြစ်နိုင်တဲ့အစွမ်းကောင်းမှုမှန်သမျှမြင့်မြတ်မှုမှန်သမျှကိုဖြစ်ထွန်းစေနိုင်တဲ့အစွမ်းလှုပ်ရှားနေတဲ့စိတ်ကိုငြိမ်သွားစေတဲ့အစွမ်းမဂ်ခင်၈ပါးမှာရှိတယ်နောက်ဦးဇင်းတို့၄ခုမြောက်ပြောချင်တာကတော့ရှစ်မှန်တဲ့ငြိမ်းချမ်းမှုကိုဖြစ်စေနိုင်တဲ့အစွမ်းရှိတယ်တဲ့မဂ်ခင်၈ပါးရှစ်မှန်တဲ့ငြိမ်းချမ်းမှုဆိုတာဘာကိုပြောတာလဲဆိုတော့နိဗ္ဗာန်ကိုပြောတာပါကျန်တဲ့ငြိမ်းချမ်းမှုကျန်တဲ့ချမ်းသာမှုဆိုတာကတကယ့်အမှန်အကန်ငြိမ်းချမ်းမှုအမှန်အကန်ချမ်းသာမှုလို့မပြောနိုင်ဘူးမဆိုနိုင်ဘူးနိဗ္ဗာန်ချမ်းသာသီးသားလျက်စစ်မှန်သောအမှန်အကန်ဖြစ်သောချမ်းသာလို့ပြောရတယ်အဲ့ဒီနိဗ္ဗာန်ချမ်းသာကိုမဂ်ခင်၈ပါးကိုပွားများသောအဖြစ်ရနိုင်ပါတယ်ဆိုတဲ့အကြောင်းကိုလည်းပဲမြတ်စွာဘုရားကဥပမာနဲ့ဟောတာပဲအဲ့ဒါကိုကြားတော့ဘယ်လိုဥပမာပေးတော့ဆိုတော့ဒေယထာပိဘိကဝေခေငါနရီသမုဒ္ဒနေနာသမုဒ္ဒပေါ်နာသမုဒ္ဒပပ္ပရာရှင်းသားတို့တဲ့ဟောဒီခေငါမြစ်ကြီးဟာသမုဒ္ဒရာစီကိုဥတည်နေတာတဲ့သမုဒ္ဒရာဘက်ကိုကိုင်းနေတာသမုဒ္ဒရာဘက်ကိုညှွတ်နေတာတဲ့သမုဒ္ဒရာဘက်ကိုရှိဝင်နေတာသူ့ရဲ့လှုပ်ရှားမှုတွေကဘယ်ကိုဥတည်နေတာသမုဒ္ဒရာကိုဥတည်နေတာခေငါမြစ်ရဲ့ပန်းတိုင်ဒီသမုဒ္ဒရာပဲသူသမုဒ္ဒရာဘက်ကိုလှည့်ပြီးတော့စီဆင်းနေတာအဲ့ဒါလိုပဲတဲ့မဂ်ခင်၈ပါးသည်နိဗ္ဗာန်နေတော်ဟောတိနိဗ္ဗာန်ပေါ်တော်နိဗ္ဗာန်ပပ္ပတော်မဂ်ခင်၈ပါးသည်နိဗ္ဗာန်ဘက်ကိုဥတည်နေတယ်နိဗ္ဗာန်ကိုညှွတ်နေတယ်နိဗ္ဗာန်ဘက်ကိုကိုင်းနေတယ်ကိုတစ်ပင်တစ်ပင်တောင်ဘက်ကိုကိုင်းနေတယ်ဆိုတဲ့အခါမျိုးမှာခုတ်လဲလိုက်လို့ရှိရင်တောင်ဘက်ပဲလဲသွားမှာပေါ့မြောက်ဘက်ကိုင်းနေတယ်ဆိုရင်မြောက်ဘက်ပဲလဲသွားမှာပေါ့သူကိုင်းတဲ့နေရာသူညှွတ်တဲ့နေရာကိုသူရောက်သွားမှာအဲ့လိုပဲမဂ်ခင်၈ပါးဟာသမုဒ္ဒရာဘက်ကိုရှိဝင်နေတဲ့ခင်္ဃာမြစ်နဲ့အတူတူပဲနိဗ္ဗာန်ကိုရှိဝင်မယ်အတကောကအဲ့ဒီရေရင်ရောပေါ်မှာမျောပါပြီးတော့လိုက်တက်ဖို့လိုတာပေါ့အတိပ္ပယ်ကအဲ့တော့ဒီနေရာမှာဦးဇင်းပြောချင်တာကခင်္ဃာမြစ်ဒီနိဗ္ဗာန်ကိုဥတည်နေတယ်လို့မဂ်ခင်၈ပါးဟာလည်းပဲရှစ်မှန်တဲ့ငြိမ်းချမ်းမှုလို့ဆိုရမယ်နိဗ္ဗာန်ချမ်းသာကိုရဖို့အတွက်ဥတည်နေတာဒါကြောင့်ပိဿပေါင်းသူတော်ကောင်းတို့တကယ်ချမ်းသာတဲ့ချမ်းသာမှနိဗ္ဗာန်ချမ်းသာကိုရခြင်းနဲ့မျက်မှောက်ပြုခြင်းနဲ့ဆိုလို့ရှိရင်မဂ်ခင်၈ပါးကိုသာလည်းပွားများရလိမ့်မယ်ဒီနေရာမှာမဂ်ခင်၈ပါးတည်းဟူသောအကြောင်းကြောင့်နိဗ္ဗာန်ဖြစ်လာတာတော့မဟုတ်ဘူးဆိုတာတော့ဦးဇင်းတို့ပြောခဲ့ပြီလားနိဗ္ဗာန်ဒီအကြောင်းတရားမရှိဘူးနော်မဂ်ခင်၈ပါးတည်းဟူသောအကြောင်းကြောင့်နိဗ္ဗာန်ဖြစ်လာတာမဟုတ်ဘူးဒါပေမဲ့မဂ်ခင်၈ပါးကိုပွားများရင်တော့နိဗ္ဗာန်ကိုရောက်လိမ့်မယ်
လမ်းဒီဟူသောအကြောင်းကြောင့်မြို့ကြီးဖြစ်လာတာမဟုတ်ဘူးအဲ့ဒီမြို့ကိုရောက်စီတဲ့လမ်းလျှောက်သွားမယ်ဆိုရင်အဲ့ဒီမြို့ကိုရောက်လိမ့်မယ်အဲ့ဒီဥပမာလေးလည်းပြောခဲ့ပြီးသားနော်ဒါကြောင့်မဂ်ခင်၈ပါးရဲ့ဦးဇင်းတို့သရုပ်ထအချက်ပြောလို့တဲ့ဂုဏ်ရည်တတ္တိတွေတကယ်ချမ်းသာတဲ့ချမ်းသာမှာငြိမ်းချမ်းမှုအစစ်အမှန်ကိုရစေလိမ့်မယ်ဆိုတဲ့အချက်အဲ့ဒီအချက်တွေကိုထောက်ထားသောအဖြစ်မဂ်ခင်၈ပါးသည်လမ်းတကလမ်းထဲမှာအမျက်ဆုံးသောလမ်းဖြစ်တယ်ဆိုတဲ့စကားဟာတရားဓမ္မတို့ဦးဇင်းတို့တွေစဉ်းစားပြီးတော့ယုံကြည်မှုတရားတရားသိမြင်နားလည်မှုပညာတရားတွေဖြစ်စေရမယ့်အချက်ပေါ့ဟုတ်ရဲ့လားဘယ်နှချက်ပြောလိုက်တော့၄ချက်ပြောလိုက်တယ်မကောင်းမှုမှန်သမျှကိုဖယ်ရှားတုတ်တင်ပြနိုင်တဲ့အစွမ်းကောင်းမှုမှန်သမျှမြင့်မြတ်မှုမှန်သမျှကိုဖြစ်ပေါ်စေနိုင်တဲ့အစွမ်းစိတ်ရဲ့တရားငြိမ်သက်စေတဲ့အရာဖြစ်စေတဲ့အစွမ်းနောက်ပြီးတော့နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုစေနိုင်တဲ့အစွမ်းဆိုပြီးတော့အဲ့ဒီလောက်ကောင်းတဲ့မဂ်ခင်၈ပါးတရားဓမ္မတို့ဦးဇင်းတို့ကိုယ့်ရဲ့ရှေးကံအားလျော်စွာအကြောင်းတရားတွေအားလျော်စွာအခုသိခွင့်မြင်ခွင့်ကျင့်ခွင့်ရမနေဘူးလားရနေတယ်အဲ့ဒီရနေတဲ့အချိန်မှာကိုဒါဒီအလုပ်ကိုပြက်ပြက်သားသားငါလုပ်တဲ့နယ်ဆိုတဲ့အတွေ့မျိုးပေါ့ရှိဖို့လိုတယ်နော်အထူးသဖြင့်ဟိုဒီနေ့ကတခါကြီးတယောက်ကဦးစင်းကိုလျှောက်တယ်ဗမာတွေအယူအဆမှားယွင်းဆိုတာနဲ့မှားယွင်းတဲ့စကားပုံတွေချခဲ့တာတဲ့အဲ့ဒါဘာလို့ဆိုတော့တတိယအရွယ်မှာဘာဝနာဆိုတဲ့စကားတဲ့ဟုတ်လားနော်ပထမအရွယ်မှာပညာရှာဒုတိယအရွယ်မှာစိရိန်ရှာတတိယအရွယ်မှာဘာဝနာဒုတိယအရွယ်နဲ့တည်သွားတော့ဘာဝနာကပါတော့အာမခံချက်မရှိတဲ့အရာတွေကိုသူတို့ပြောထားတာဟုတ်လားအဲ့ဒါကိုတခါကြီးကပြောတာပြီးတော့ဗါတဲ့ဥမတောင်းမှတိလစောင့်မယ်ဆိုတဲ့စကားတဲ့ဟုတ်ပါတယ်အဲ့ဒါတွေကတော့မပြောဆိုသင့်တဲ့စကားပုံတွေပါပဲဒီနေရာမှာဦးဇင်းတို့တတိယရွယ်မှာဘာဝနာဆိုတဲ့စကားနဲ့ပတ်သက်ပြီးတော့ဆရာတော်ဥဇောတိကဆရာတော်ဘုရားပြောထားတာကိုဦးဇင်းကအလွန်သဘောကျတယ်ဆရာတော်ကဘာပြောထားတုံးဆိုတော့ငါးတကောင်ကို၃ပိုင်းပိုင်းလိုက်ပဲအမိကတစ်ပိုင်းခါးတစ်ပိုင်းခေါင်းကတစ်ပိုင်းပေါ့အဲ့ဒီအပိုင်း၃ပိုင်းထဲမှာဘယ်အပိုင်းဟာအကောင်းဆုံးဖြစ်မလားအလယ်ပိုင်းဟာအကောင်းဆုံးပေါ့အမိပိုင်းကလည်းတိတ်အသုံးမကျခေါင်းပိုင်းကလည်းတိတ်စားလို့မရခုတကယ်တော့မတို့ဦးဇင်းတို့အသက်30ကျော်ထားတော့40ကျော်50ကျော်အဲ့ဒီဝန်းကျင်တွေဟာအလယ်ပိုင်းနဲ့တူတယ်လို့ဆရာတော်ပြောတယ်ငယ်တုန်းကလည်းပဲအသိဉာဏ်တွေအတွေ့အကြုံတွေကမပြည့်စုံသေးတော့မရင့်ကျက်သေးတော့နောက်ဒီဘက်ကိုကလှုပ်ဖို့ဆိုတာကတော်တော်ကြီးအလံဝေးနေတယ်ကိုယ်စောနဲ့ကိုလောနေတယ်လို့ဆိုကြပါစို့ဟုတ်လားနည်းနည်းလေးအခုအသက်40ဝန်းကျင်ရောက်လာပြီဆိုတော့အသိဉာဏ်လေးကလည်းထိုက်တလောက်ပြည့်စုံလာတယ်အတွေ့အကြုံလေးတွေကလည်းထိုက်တလောက်ရင့်လာတယ်စဉ်းစားတတ်တဲ့ဉာဏ်လေးတွေလည်းရှိလာတယ်အဲ့ဒီအချိန်ဟာအလယ်ပိုင်းပဲအဖို့အတန်ဆုံးအချိန်ထိရောက်တန်ဖိုးရှိတဲ့အလုပ်ကိုလုပ်လိုက်မိဖို့လိုတယ်ဆိုတာကိုဆရာတော်ကြီးကသတိပေးတာနောက်ဆုံးအရွယ်ဆိုတဲ့60ကျော်80ကျော်ဖြစ်သွားပြီဆိုရင်တော့အဲ့ဒါကသူလည်းသုံးမရတဲ့အပိုင်းကိုပြန်ရောက်သွားပြန်ရောဟုတ်လားခက်တာကဒကာဓမ္မတို့ဦးဇင်းတို့တွေကအလွန်တန်ဖိုးရှိတဲ့သုံးရတဲ့အပိုင်းကိုနော်အလွန်တန်ဖိုးရှိတဲ့အလုပ်မှာအသုံးမချလိုက်နိုင်တဲ့အချက်ပေါ့နော်လူတွေကနောက်ဆုံးအရွယ်ကြတော့မှနော်အပူတွေကလည်းများပြီလေအဲ့ဒီကြတော့ဟုတ်လားအဲ့ဒါလို့ကြိုးစားဖို့စဉ်းစားထားတယ်ဆိုရင်အဲ့ဒီစဉ်းစားချက်လေးတွေကိုပြင်ဖို့မလိုဘူးလားလိုပါတယ်အဲ့တော့ဒီနေရာမှာဦးဇင်းတို့ပြောချင်တာကအင်မတန်ကောင်းတဲ့ကိုယ့်ရဲ့အကြောင်းတရားတွေကြောင့်အင်မတန်ကောင်းတဲ့လမ်းစဉ်တွေကိုသိခွင့်မြင်ခွင့်တွေ့ခွင့်ကြုံခွင့်ရနေတာအဲ့ဒါတကယ်လို့ကိုကမကြိုးစားဘူးဆိုလို့ရှိရင်ဟိုဦးဇင်းတို့ဒေသနာတော်တွေကိုကြည့်ပြီးတော့စီထားတဲ့လင်္ကာလေးရှိတယ်ဝိသုဒ္ဓောင်ဆိုဘုရားကြီးစီတယ်အဲ့ဒါကိုဆရာကြီးဥထေးလိုင်ပြန်ပြီးတော့မွမ်းမံထားတဲ့လင်္ကာလေးရှိတယ်တော်တော်ကောင်းတယ်အဲ့ဒီလင်္ကာလေးဘာပြောထားတော့ဆိုတော့ရန်သူဝိုင်းထားထိုယောက်ျားကပြေးသွားဖို့ရလမ်းပေါက်သားလေပြေးမထွက်လမ်းတွက်မရှိကြီးနော်ရန်သူဝိုင်းထားထိုယောက်ျားကပြေးသွားဖို့ရလမ်းပေါက်သားလေပြေးမထွက်လမ်းတွက်မရှိကြီးလူတယောက်ရန်သူတွေဝိုင်းခံရတယ်ဒါပေမဲ့လွတ်အောင်ပြေးဖို့အတွက်လမ်းပေါက်တစ်ခုကတော့သားနေတာကိုလည်းသူမြင်တယ်အဲ့ဒါကိုတကယ်လို့ပြေးမသွားဘူးဆိုလို့ရှိရင်ထွက်မပြေးဘူးဆိုလို့ရှိရင်ရန်သူတွေရဲ့အနှိမ့်ဆက်ကိုခံရတာဟာလမ်းရဲ့အပြစ်မဟုတ်ဘူးတဲ့လမ်းရှိရတဲ့နဲ့မပြေးတဲ့သူ့ရဲ့အပြစ်ပဲလို့ပြောထားရန်သူဝိုင်းထားထိုယောက်ျားကပြေးသွားဖို့ရလမ်းပေါက်သားလည်းပြေးမထွက်လမ်းတွက်မရှိလေမစင်လူလျံအေးကြည်လင်သိရေလင်ရှိလျက်မစေခက်ရေတွက်မရှိလေလူတယောက်မစင်အညစ်အကြေးတွေပေးချမ်းနေတယ်
နားမှာလည်းဆေးတရားရေသင်ကြီးအေးကအရန်သင်ရှိနေတယ်ဒါကို तू မဆေးဘူးဆိုရင်တော့ရေရဲ့အပြစ်မဟုတ်ဘူးအဲ့လိုပဲတရားဓမ္မတို့ဦးဇင်းတို့တွေမှာစိတ်ရဲ့မကောင်းမှုလို့ဆိုရတဲ့အကုသိုလ်တွေကိလေသာတွေဆိုတဲ့အညစ်အကြေးတွေဟာပေးချမ်းနေတာမရှိဘူးလားရှိတယ်ဒီအညစ်အကြေးတန်းတန်းနဲ့ပဲတရားဓမ္မတို့ဦးဇင်းတို့နေနေတာပဲဒါဦးဇင်းတို့လည်းဒီတိုင်းပဲတရားဓမ္မတို့လည်းဒီတိုင်းပဲပဂတိအညစ်အကြေးဆိုရင်တော့လူတွေကလူကြားတူကြတဲ့ဒီအညစ်အကြေးတန်းတန်းကြီးနဲ့သွားရဲမယ်တော့မထင်ဘူးနော်အဲ့တော့တကယ်အညစ်အကြေးအစ်စ်ကိုကြောက်ရကောင်းမှရှေ့ရကောင်းမှမသိပဲနဲ့အပေါ်ရင်အညစ်အကြေးလောက်ကိုသာတရားဓမ္မတို့ဦးဇင်းတွေကဂယုစိုက်နေတယ်ဆိုတဲ့အဓိပ္ပာယ်ကိုပြောလို့မရဘူးလားအေးလူထင်သာမြင်သာရှိတဲ့မျက်နှာပေါ်ဆိုရင်အညစ်အကြေးမပြောနဲ့ဘာမှမရှိရင်တောင်မကျေနပ်သေးဘူးတကယ်အဲ့ဒီပေါ်မှာကောင်းတာလေးတွေကောင်းတဲ့အယောင်လေးတွေဟုတ်လားကောင်းတဲ့အနံ့လေးတွေတတ်နိုင်တဲ့လောက်တော့ဘာလို့ကြသေးတော့တင်လိုက်ကြသေးတာပဲအဲ့တော့ဆိုလိုတာကဒီအညစ်အကြေးကအညစ်အကြေးထဲမှာစိတ်ရဲ့အညစ်အကြေးမကောင်းမှုအညစ်အကြေးဟာတကယ်တမ်းကအညစ်အကြေးအစ်စ်ဖြစ်တယ်ဆိုတာလေဉာဏ်ပိုင်းဆိုင်ရာအရာတော့တရားဓမ္မတို့ရောဦးဇင်းတို့ရောလက်ခံထားပြီလားဟုတ်တယ်မဟုတ်လားမစင်အညစ်အကြေးနဲ့လောဘဒေါသအညစ်အကြေးဘယ်အညစ်အကြေးကပို့ပြီးတော့ယွန်တရားကောင်းလဲလို့မေးရင်လောဘဒေါသအညစ်အကြေးကယွန်တရားကောင်းတယ်လို့တော့ပြောလဲပြောတယ်တကယ်လဲသဘောပေါက်ပါတယ်ဉာဏ်ကလည်းပဲတကယ်သိပါတယ်အဲ့ဒီအချက်ကိုဟုတ်လားဟိုအညစ်အကြေးကဒုက္ခပေးတယ်ဆိုတာဘာမှမပြောပါတော့ဘူးသူကြီးဆေးလိုက်ရင်လည်းလွယ်လွယ်ပဲပြောင်းသွားတယ်ဒီအညစ်အကြေးကသူ့ကိုပြောင်းအောင်လုပ်ဖို့လည်းအလွန်ခဲရင်တယ်ဒီအညစ်အကြေးကြောင့်ဖြစ်လာတဲ့ဆူကျိုးတွေကကဘာနဲ့အဝှမ်းလိုပဲပြောကြပါစို့ကြီးကြီးတွေပြောရမယ်ဆိုရင်နော်မရှိဘူးလားရှိတယ်အဲ့ဒါလို့တရားဓမ္မတို့ဦးဇင်းတို့နားလည်ထားပြီမလို့ပဂတိအညစ်အကြေးကိုတော့တန့်ရှင်းအောင်လုပ်ကြတယ်စိတ်ရဲ့အညစ်အကြေးကိုတော့တန့်ရှင်းအောင်မလုပ်ကြဘူးတန့်ရှင်းအောင်လုပ်เสียရဓမ္မတိဟုသောရေစဉ်မဂ္ဂင်တိဟုသောရေစဉ်ရှိနေပါလေကနဲ့ဒါကိုအပေအကြံခံပြီးတော့ဟိုရှေ့ရကောင်းမှမသိကြောက်ရကောင်းမှမသိဒီလိုပဲနေနေကြတာဒါကလည်းခက်တော့ခက်သားလေပုံမရှိတာမို့ဘေးကလူတွေကလည်းအကုန်လုံးအညစ်အကြေးတုံးနေဆိုတော့တိတ်မထူးဘူးဆိုတော့ရှက်လဲတိတ်ရှက်เสียရမလို့တလို့များဖြစ်နေတာလဲပါမှာပေါ့ဟုတ်လားနောက်ဒါရှိတယ်မို့လားရှိတယ်အဲ့ဒါကိုရည်ရွယ်ပြီးတော့ရေးတာပါမစင်လူလျက်အေးကြီးလင်းသည့်ရေသင်ရှိလေမစိကက်ရေတွက်မရှိလေဒါရေရဲ့အပြစ်မဟုတ်ဘူးတဲ့နောက်တစ်ချက်သူကဗာဆက်ပြောပြန်တော့ဆိုတော့အော်ဟင်ငိုညီယောဂတိလျက်လူလဲဗျာတိနာမချိသောတတ္တိမြင်မျောသမားတော်ဤဆေးကြောရှိလေမစားခက်ဆေးတွက်မရှိလေလူတယောက်ယောဂနှိမ့်ဆက်ခိုင်းနေရဘယ်လောက်ပြင်းထန်တော့ဆိုတော့အော်ဟင်ငိုညီနေရလောက်အောင်ပြင်းထန်တယ်ယောဂကအဲ့ဒီယောဂကိုပျောက်စေတဲ့ဆေးမရှိလို့သူအဲ့ဒီဝေဒနာကိုခံနေတာတော့မဟုတ်ဘူးတဲ့ဆေးကအနာနာမှအရန်သိရှိနေတယ်အဲ့ဒါသူအပြင်းထန်ပြီးတော့အကြောင်းမျိုးမျိုးကြောင့်မတော့ဖြစ်နေတာမတော့ဖြစ်လေတဲ့မြယောဂကလည်းမပျောက်ဘူးပဲအဲ့လိုမတော့ဖြစ်လို့ယောဂမပျောက်တဲ့ကိစ္စမှာဆေးရဲ့အပြစ်မရှိဘူးမတော့တဲ့ကိုယ်အပြစ်ပဲတဲ့ဆိုလိုတာကတရားဓိဟုသောဆေးရှိတယ်သို့တော့ကိလေသာဓိဟုသောအနာယောဂနဲ့ညှင်းယူပြီးတော့နေကြတာပဲအဲ့ဒီအနာယောဂကိုပြောက်အောင်လုပ်ပါတော့လားဆိုတော့လည်းမလုပ်ဘူးအဲ့ဒါဆေးရဲ့အပြစ်မဟုတ်ဘူးကိုယ့်ရဲ့အပြစ်ဆိုတာကိုပြောတာအော်ဟင်ငိုညီယောဂသိလေလူလဲဗျာတိနာမချိသောတတ္တိမြင်မျောသမားတော်ဤဆေးကြောရှိလေမစားခက်ဆေးတွက်မရှိလေသူဥမာကို၃မျိုးပြောတာနော်လမ်းနဲ့ဥပမာပေးတယ်ရေနဲ့ဥပမာပေးတယ်ဆေးနဲ့ဥပမာပေးတယ်ဘာကိုဥမာပေးတာအဲ့ဒါကမဂ္ဂင်၈ပါးသူတော်ကောင်းတရားဝိပဿနာတရားကိုလမ်းလို့ပြောတယ်ရေလို့ပြောတယ်ဆေးလို့ပြောတယ်ယန္တုတွေရဲ့လက်ကလွတ်အောင်ယုံထွက်နိုင်တဲ့တခုတည်းသောလမ်းပေါ့နော်မစင်တည်းဟူသောအညစ်အကြေးနဲ့တူတဲ့ကိလေသာအညစ်အကြေးတွေတန့်ရှင်းစေနိုင်တဲ့တခုတည်းသောရေပေါ့နော်ကိလေသာတည်းဟူသောယောဂဘေယတို့မှာကင်းဝေးပြောင်းငြိမ်းစေတဲ့တခုတည်းသောဆေးပေါ့နော်အဲ့ဒါလိုပဲတဲ့အဘဲကွင်းတို့မချွတ်ဖို့မြေစွတ်စွတ်တဏကိလေသာကိုမြေပန်းပဲဖြတ်အပြည့်တတ်ရန်ဝိပဿနာတရားရှိပါ냐လီမပွားနိုင်အားဗျာပါမြတရားအတွက်မရှိလေနော်ကိုယ်တန်တာမှာအပေလေးပုံကိုပြစ်ချနိုင်တဲ့နော်အကြီးကျယ်ဆုံးဆင်းရဲတွေကိုဖြစ်စေနိုင်တဲ့ကိလေသာတရားတွေနော်အပေခွင်တို့မချွတ်ဖို့မြေစွတ်စွတ်တဏကိလေသာကိုတဲ့ပြောထားတာလေစကလုံးလေးတွေကအလွန်အားပါတယ်သိလားအပေခွင်တို့မချွတ်ဖို့မြေစွတ်စွတ်တဏကိလေသာကိုအကုသိုလ်တရားတွေကတော့တခက်ကိုပဲလက်လက်ဆက်ဆက်နော်အရှိန်နဲ့အဟုန်နဲ့ရှိနေတယ်ဆိုတဲ့အဓိပ္ပာယ်ကိုအပေခွင်တို့မချွတ်ဖို့မြေစွတ်စွတ်တဏကိလေသာကိုမြစ်ပါပေဖြတ်အပြီးတတ်ရန်ဝိပဿနာတရားရှိပါ냐လေးမပွားနိုင်အားဗျာပါများတရားအတွက်မရှိလေ
ဘပွားနိုင်အားဗျာပါများတဲ့ကိုဟာနဲ့ကိုဗျာများနေကြကိုအကြောင်းနဲ့ကိုပေါ့လေနော်ဒါပေမဲ့ကိုအကြောင်းနဲ့ကိုတော့အရေးကြီးတယ်လို့ထင်နေကြတာကြီးပါပဲနော်အတထားပါတော့ပေးသက်ပေါင်းသူတော်ကောင်းတို့ဘယ်လိုအကြောင်းကြောင့်ပဲဖြစ်ဖြစ်မပွားများလိုက်နိုင်မှုဆိုရင်မပွားများလိုက်နိုင်တာကတော့အတူတူပဲမို့လားနော်တချို့တော်တော်ကိုအခြေအနေကပေးတယ်စီးပွားရေးလည်းရှားတရားမလိုဘူးဘာမှလည်းလှုပ်ရှားမလိုဘူးဒါပေမဲ့အဲ့ဒီအလုပ်ကိုသူတော်ကောင်းအလုပ်ကိုလုပ်သလားဆိုတော့သိထိထိရအောင်မလုပ်တချို့ကြတော့လည်းပဲတကယ်ကိုရှာရပွေရမဲ့အရွယ်မို့လို့အတင်းရှာနေရတယ်မဖြစ်ဘူးဆိုပြီးတော့လုပ်နေရလို့ဒီသူတော်ကောင်းတရားကိုမလုပ်နိုင်တဲ့လူကမရှိဘူးလားအေးဘလို့အကြောင်းကြောင့်ပဲမလုပ်လိုက်ရတာကတော့အတူတူပဲဟုတ်တယ်မို့လားအေးဒါကြောင့်ပိဿပေါင်းသူတော်ကောင်းတို့ဒီအချက်ကလေးတွေကိုစဉ်းစားပြီးတော့အင်မတန်ကောင်းမွန်တဲ့အခြေအနေကောင်းနဲ့တွေ့နေတဲ့အခါမှာတို့ဒီမဂ္ဂင်၈ပါးတရားမြတ်ယတနာကိုပွားများအားထုတ်ပြီးတော့မဂ္ဂင်၈ပါးကိုပွားများခြင်းကြောင့်ရရှိမဲ့အကျိုးကျေးဇူးတွေကိုခံစားရတဲ့သူတော်ကောင်းတွေဖြစ်အောင်ကြိုးစားသင့်တယ်ဆိုတဲ့အတွေ့အမျိုးမတွေ့သင့်ဘူးလားတွေ့သင့်တယ်အဲ့ဒါဦးဇင်းတို့မဂ္ဂင်၈ပါးနဲ့ပတ်သက်ပြီးတော့ဒါပြောလိုက်တာနော်မဂ္ဂင်၈ပါးကိုပြန်ပြီးတော့အနှစ်ချုပ်မယ်နော်ကိလေသာမာရဏနိဗ္ဗာန်ဂစ္ဆန္တိဧတေနာတိမဂ္ဂောကိလေသာကိုပယ်ရှားပြီးတော့နိဗ္ဗာန်ကိုပို့တတ်လို့မဂ္ဂင်လို့ခေါ်တယ်ဟုတ်လားအဲ့ဒီမဂ္ဂင်၈ပါးဘာတွေလဲပေးတယ်လို့သိပြီးသားနော်အဲ့ဒီမဂ္ဂင်၈ပါးတည်းဟူသောလမ်းသည်လမ်းတကလမ်းထဲမှာအမွန်မြတ်ဆုံးအမြင့်မြတ်ဆုံးလမ်းမှာဘာကြောင့်အမြင့်မြတ်ဆုံးလမ်းဖြစ်ရတယ်လဲဆိုတဲ့အချက်နဲ့ပတ်သက်ပြီးတော့ဦးဇင်းတို့ဘယ်နှချက်လောက်ပြောလိုက်တော့၄ချက်လောက်ပြောလိုက်တယ်အကုသိုလ်တရားယုံညံ့မှုတရားမှန်သမျှကိုဖယ်ရှားသုတ်သင်ပြနိုင်တဲ့အစွမ်းရှိတယ်မြင့်မြတ်မှုစင်ကြယ်မှုမှန်သမျှကိုဖြစ်ထွန်းစေတဲ့အစွမ်းတတ္တိရှိတယ်စိတ်ရဲ့တရားကရွတ်ခွေတပွဲဖြစ်တယ်အင်မတန်စစ်မှန်တဲ့နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုစေဖို့အတွက်တခုတည်းသောလမ်းဖြစ်တယ်နော်ဒါမဂ္ဂင်၈ပါးရဲ့အစွမ်းအချင်းချင်းပြောပြတာအဲ့ဒီအစွမ်းတတ္တိတွေနဲ့ပြည့်စုံတဲ့မဂ္ဂင်၈ပါးကိုကျင့်သုံးခွင့်ဒကာဓမ္မတို့ဦးဇင်းတို့တွေရနေတယ်အဲ့ဒီအခြေအနေကိုကောင်းကောင်းနားလည်ပြီးတော့ဘဝရဲ့အကောင်းမြတ်ဆုံးအချိန်မှာနော်အကောင်းမြတ်ဆုံးအလုပ်ကိုလုပ်လိုက်ရရင်အကောင်းမြတ်ဆုံးဘဝကိုရတယ်ဆိုတာကအဓိပ္ပာယ်တော်တော်ရှိသွားတာပေါ့နော်ဒါကြောင့်ပိဿပေါင်းသူတော်ကောင်းတို့မဂ္ဂင်၈ပါးကိုပွားများအားထုတ်ပြီးတော့ဗောဓိပက္ခိယတရားတွေအားလုံးပြည့်စုံသွားအောင်ကြိုးစားဖို့မလိုဘူးလားလိုပါတယ်နော်ဘုရင်တို့ခုမဂ္ဂင်၈ပါးကိုလည်းပြောပြီးပြီဆိုတော့ဗောဓိပက္ခိယတရား39ပါးအကုန်စုံမသွားဘူးလားစုံသွားတယ်ဦးဇင်းတခါမှဒီဗောဓိပက္ခိယတရားကိုဒီလိုစုံရှိစေမဟောဘူးသေးဘူးနော်အဲ့ဒါ9ရက်ရှည်လုပ်ပေးတဲ့ဒကာကြီးဒကာမကြီးများကိုတောင်းဦးဇင်းကကျေးဇူးတင်တယ်ဒါပြောဖြစ်သွားပြီဟောနောက်တစ်ချိန်မှာဒီလိုစုံစစ်ပြောပါဆိုရင်ပြောချင်မှလည်းပြောဖြစ်မယ်ဒီတိုင်းထပ်တူကြအောင်တော့မပြောနိုင်တာအမှန်ပဲဟုတ်လားအဲ့တော့ဘာပဲပြောကောင်းမကောင်းပြည့်စုံစုံမပြည့်စုံစုံဟိုဘုရားရဲ့တရားကတော့မကောင်းဘူးဆိုတာတော့မရှိပါဘူးနော်ကိုပြောမိလိုက်တယ်ဒီအတန်ဖတ်ထားတာလေးရှိတာကတော်စိတ်ထဲမှာဥစဉ်ကကျင့်နိုင်ရတယ်ဟုတ်ရဲ့လားဒါကြောင့်အခုဒီမှာဗောဓိပက္ခိယတရားကိုနာကြတဲ့ပေတကတရားကျော်200ထားပါတော့ခွေဖြစ်သွားပြီဆိုရင်1သိန်းလည်းဟုတ်တယ်2သိန်းလည်းဟုတ်တယ်သူရောက်နေရကိုဒီခွေကအသိဉာဏ်တန်းဖြန့်နေပါအဲ့ဒီကိစ္စမှာဒကာဓမ္မတို့ကလည်းဝိုင်းဝန်းပြီးတော့ပါရမီကုသိုလ်ဖြည့်ကြတယ်အကြောင်းအထောက်ပံ့ပေးကြတယ်ဆိုပြီးတော့ဝမ်းသာကြပေါ့ဟုတ်လားဝမ်းသာကြပေါ့နော်အဲ့တော့ဗောဓိပက္ခိယတရားနဲ့ပတ်သက်ပြီးတော့ဦးဇင်းတို့ဒါတစ်ချိန်ကို45မိနစ်လောက်အချိန်ယူပြီးတော့ပြောလိုက်တာခုနှစ်ခုပေါင်းလိုက်လို့ရှိရင်ဒီဟောပြောချက်ဟာမနည်းဘူးလို့ပြောရလိမ့်မယ်နော်အဲ့တော့အ ਨੇ ဆုံးတော့ဒကာဒကမတို့လေဒီစတော်ဘုရားကြီးရေးတဲ့ဗောဓိပက္ခိယဒီပဏီကျမ်းစာအုပ်ရဲ့အဓိကတော့ချက် point တွေကိုဖတ်ဖူးလိုက်တယ်လို့တော့ဖြစ်သွားတာသိကြသွားတယ်ဒါဦးဇင်ကအဲ့ဒီစာအုပ်ကိုအဓိကကြည့်ပြီးတော့ပြောတာနောက်ပြီးတော့ဦးဇင်တို့တန်ရုပ်ပါဠိတော်မှာမဟာဝကတန်ရုပ်ပါဠိတော်ဆိုတာရှိတယ်အဲ့ဒီမဟာဝကတန်ရုပ်ပါဠိတော်ကဒီဗောဓိပက္ခိယတရားတွေနဲ့ပတ်သက်ပြီးတော့ဟောထားတာတော်တော်များတယ်အဲ့ဒီတဲကဟာတွေလည်းပဲဦးဇင်းတို့လူတွေနဲ့တင့်တော်မဲ့ထင်တာလေးတွေတိတိတိုက်တာလေးတွေတော်တော်များများထည့်ပြီးတော့ပြောထားတယ်အဲ့တော့ဘာပဲပြောပိဋကတ်သုံးပုံရဲ့အနှစ်ချုပ်လို့ဆိုရမယ်မြတ်စွာဘုရားထားခဲ့တဲ့တရားအမွေတွေထဲမှာအမျက်ဆုံးတရားအမွေလို့ဆိုရမယ်ဗောဓိပက္ခိယတရားဒေသနာကိုဒကာဓမ္မတို့ဦးဇင်းတို့တွေမှတ်သားမိကြပြီနောက်တစ်ချိန်မှပြန်ပြီးတော့လေ့လာခြင်းနဲ့ဆိုရင်လည်းခွေတွေကိုဒါနားထောင်လိုက်ရင်မဖြစ်ဘူးလားဖြစ်တယ်အဲ့တော့
အပြည့်အစုံကြီးတော့ဦးဇင်းတို့လည်းပဲပြောနိုင်တဲ့အစွမ်းမရှိဘူးပေါ့ဒါကိုသိတဲ့လောက်ကလေးကိုပြောပြတာပါဟုတ်ရဲ့လားဒါကြောင့်ဘေးသက်ပေါင်းသူတော်ကောင်းတို့ရဲ့စိတ်ထဲမှာသူတော်ကောင်းတရားနဲ့ပတ်သက်ပြီးတော့ထိုက်တဲ့အထောက်အကူပြုမယ်လို့ယုံကြည်လို့ဒီတန်ဖိုးရှိတဲ့ဗောဓိပက္ခိယတရားတွေကိုဦးဇင်းတို့ပြောဖို့စိတ်ကူးပေါက်သွားတာဟုတ်ရဲ့လားဒါကြောင့်ဦးဇင်းတို့ဒီကနေ့ဗောဓိပက္ခိယရဲ့နောက်ဆုံးနေ့ဟုတ်ရဲ့လားတတိပဋ္ဌာန်တရား၄ပါးတမ္ပပဒံတရား၄ပါးဣဋ္ဌိပတ်တရား၄ပါးဣန္ဒြေ၅ပါးဘူ၅ပါးဘုဇဉ်9ပါးမဲခင်10ပါးဒီနေ့တရား5မိနစ်10မိနစ်လောက်ပိုးရှင်မယ်သိခံပြီးတော့ဆက်ပြီးတော့နားထောင်မယ်နော်ပြန်ပြီးတော့အနှစ်ချုပ်မလို့ဟုတ်လားတတိပဋ္ဌာန်တရား၄ပါးဆိုတာကတတိပဋ္ဌာနဟုတ်လားတတိပဋ္ဌာနဘုဒ္ဓံတဟတိဝဟတိတိပဋ္ဌာနအဲ့ဒါတွေပိဋကပေါင်းတော်တော်အားလုံးပြောခဲ့ပြီးသားနော်တတိပဋ္ဌာန်တရား၄ပါးဆိုတာဘာတွေတော့ကာယ ानु ပဒနာတတိပဋ္ဌာန်ဝေဒနာ ानु ပဒနာတတိပဋ္ဌာန်စိတ် ानु ပဒနာတတိပဋ္ဌာန်ဓမ္မ ानु ပဒနာတတိပဋ္ဌာန်ကာယပိုင်းကိုအမှန်တိုင်းသိမြင်နားလည်အောင်တတိဝရိယဉာဏ်ပညာဥရှိပြီးတော့ကြိုးစားတာကာယ ानु ပဒနာတတိပဋ္ဌာန်အဲ့လိုပဲခံစားချက်တွေကိုသိမယ်စိတ်တွေကိုသိမယ်ဓမ္မသဘောတရားတွေကိုသိမယ်ဒါတတိပဋ္ဌာန်တရား၄ပါးနောက်တမ္ပပဒံတရား၄ပါးဆိုတာကမဖြစ်သေးတဲ့အဖြစ်ပြီးသားအကုသိုလ်တွေကိုပယ်ရှားဖို့ကြိုးစားတဲ့ဝရိယမဖြစ်သေးတဲ့အကုသိုလ်တရားတွေကိုမဖြစ်အောင်ကြိုးစားတဲ့ဝရိယမဖြစ်သေးတဲ့ကုသိုလ်တရားတွေကိုဖြစ်အောင်ကြိုးစားတဲ့ဝရိယဖြစ်ပြီးကုသိုလ်တရားတွေကိုခိုင်မြဲသွားအောင်ကြိုးစားတဲ့ဝရိယဆိုပြီးတော့တမ္ပပဒံတရားဘယ်နှပါလဲ၄ပါးနောက်ဣဋ္ဌိပတ်၄ပါးဣဋ္ဌိပတ်ဆိုတာဘာလဲပြီးစီးခြင်းရဲ့အခြေခံဟုတ်လားအိဋ္ဌနံဣဋ္ဌိဣဋ္ဌိဆိုတာပြီးစီးခြင်းနော်ဣဋ္ဌိယပါတော့ဣဋ္ဌိပါတော့ပြီးစီးခြင်းရဲ့အခြေခံနော်ဒီတရားတွေရှိမှကောင်းမြတ်တဲ့ပြီးစီးခြင်းတွေပြည့်စုံခြင်းတွေဆိုတာဖြစ်လာပါတကိုးကြီးခြင်းရဲ့အကြောင်းလို့တာမန်လူတွေနားလည်ထားတဲ့သဘောပါပဲဟုတ်လားအဲ့တော့ပြီးစီးခြင်းဆိုတာကတော့သစ္စာ၄ပါးကိုသိခြင်းကိုဒါအထွတ်အထိပ်တက်ပြီးတော့ပြောရတယ်အဲ့တော့ပြီးစီးခြင်းရဲ့အခြေခံဣဋ္ဌိပတ်တရားက၄ပါးအဲ့ဒီ၄ပါးကဘာတွေတော့သန္တာဝိရိယစိတ်တာဝိမာန်တာဆန္ဒဆိုတာဒါကိုရခြင်းတယ်ဒါကိုရခြင်းတယ်နော်လောဘမဟုတ်ဘူးနော်မြင့်မြတ်တဲ့တရားကိုရခြင်းတာဆန္ဒဟုတ်လားပြီးတော့ဘာတော့ဝိရိယတကယ်ရအောင်လုပ်မယ်နောက်ပြီးတော့ဘာတော့စိတ်တာသွားလဲဒီစိတ်စားလဲဒီစိတ်ဒါကိုပဲစိတ်ဝင်စားတယ်ဒါကလွတ်လို့ကျန်တာကိုဖွေးနဲ့စကွဲပဲမှတ်တယ်ကျန်တာကိုစိတ်ဝင်စားဘူးဆိုတဲ့အဓိပ္ပာယ်ဟုတ်လားပြီးတော့ဘာတော့ဝိမာန်တာဆိုတာကပညာရအောင်ဘယ်လိုလုပ်ရမလဲဆိုတဲ့အပိုင်းတွေကိုအဓိကဦးစားပေးပြီးတော့သိတာပညာဒါဣဋ္ဌိပတ်၄ပါးပြီးတော့ဘာတော့ဣန္ဒြေ၅ပါးဣန္ဒြေဆိုတာဘာတော့အစိုးရခြင်းဣန္ဒြေဆိုတာအစိုးရခြင်းကိုယ့်ရဲ့စိတ်ကိုကောင်းမြတ်တဲ့ဘက်မှာဒကာသမားတို့ဦးဇင်းတို့တွေကသိပြီးတော့အစိုးမရဘူးစိတ်ကဒီလိုနေဆိုမနေဘူးဟိုလိုနေတယ်ဒါလေးကိုလှုပ်ပါဟဲ့ဆိုရင်မလှုပ်ဘူးဟိုလိုလှုပ်တယ်ကိုယ်ကိုကလန်ကဆန်အမြဲတမ်းဆန့်ကျင်ဘက်ကံတကောစာတိုက်ပြီးတော့နေတဲ့အပိုင်းတွေမရှိဘူးလားရှိတယ်အဲ့ဒါဘာဖြစ်လို့တော့ကောင်းမြတ်တဲ့ဘက်မှာကိုယ့်ရဲ့စိတ်ကိုဒကာဓမ္မတို့အရှင်တို့တွေကအစိုးမရဘူးဘာလို့အစိုးမရတာလဲဆိုတော့ဒီခန္ဓာပူရခန္ဓာတိုင်းပြည်မှာအစိုးရအဖွဲ့ညံ့နေတယ်ဟုတ်လားအဲ့တော့အစိုးရကဘာတော့ဣန္ဒြေ၅ပါးတတ္တိန္ဒြေဆိုတဲ့တရားတရားယုံကြည်မှုနော်ပြီးတော့ဘာတော့ဝိရိယိန္ဒြေဆိုတဲ့ဝိရိယတရားအထုတ်မဲ့ဆိုတဲ့အမှုပြီးတော့တတိန္ဒြေဆိုတဲ့တတိသမာဓိန္ဒြေဆိုတဲ့သမာဓိပညာန္ဒြေဆိုတဲ့ပညာတရားတရားကဆန့်ကျင်ဘက်ကိုသူအစိုးရမယ်နော်ဟုတ်လားပိဋကပေါင်းတော်တော်ဒါတွေကိုဦးဇင်းတို့အကျယ်မပြောတော့ဘူးဒါအချင်းချုပ်ပဲပြောရမယ်ဣန္ဒြေ၅ပါးဣန္ဒြေ၅ပါးပြီးတော့ပါတော့ဘိုး၅ပါးဘိုး၅ပါးကြတော့ဘိုးဆိုတာဗလခွန်အားပေါ့ဆန့်ကျင်ဘက်အုပ်စုကိုဖြီးစည်းလွှမ်းမိုးနိုင်တဲ့အစွမ်းတတ္တိရှိလို့ဖို့ဆန့်ကျင်ဘက်အုပ်စုတွေကကိုယ့်ကိုထိပါလာတဲ့အခါမှာမတုံမလုံကြံ့ကြံ့ခိုင်ကြီးရက်တည်နိုင်လို့ဖို့ဘိုးရဲ့အဓိပ္ပာယ်ကိုဦးဇင်းတို့နှစ်မျိုးပြောခဲ့တယ်နော်ဟုတ်တယ်မဟုတ်လားအဲ့ဒီဘုံ၅ပါးကလည်းဣန္ဒြေ၅ပါးနဲ့အတူတူပဲမဟုတ်လားတတ္တတရားဆန့်ကျင်ဘက်တတ္တတရားရဲ့ဆန့်ကျင်ဘက်ကဘာလို့ပြောခဲ့လို့မှတ်မိလားဘယ်မှတ်မိပါမလို့အဲ့ဒါလောက်မှတ်မိရင်တော့အတော်ကိုဒါကဉာဏ်ကကောင်းပြီဟုတ်လားတရားတရားရဲ့ဆန့်ကျင်ဘက်ကတဏှာဟုတ်လားတဏှာနော်ဝိရိယရဲ့ဆန့်ကျင်ဘက်ဆိုတော့မှတ်မိလောက်တယ်ကိုသစ္စာပြင်းရည်ခြင်းဟုတ်တယ်နော်တတိကတတိရဲ့ဆန့်ကျင်ဘက်ကမုဋ္ဌသစ္စာတတိလွတ်ခြင်းတမာတိရဲ့ဆန့်ကျင်ဘက်ကဝိခေပပြန့်လွင့်ခြင်းနော်ပညာရဲ့ဆန့်ကျင်ဘက်ကတန်မောဟနဲ့တကွမ်းဖြစ်ခြင်းပေါ့
အဲ့ဒီဆန့်ကျင်ဘက်တည်းရဲ့ပေါ်မှာလွှမ်းမိုးဖိစီးနိုင်တယ်တိုက်စစ်သဘောမျိုးလို့တောင်ကျုပ်ပြောခဲ့တယ်နော်ပြီးတော့ဆန့်ကျင်ဘက်တွေနဲ့တွေ့ရင်မတုံမလုမြဲမြံခိုင်ခန့်အောင်ရက်တည်နိုင်တဲ့အစွမ်းရှိတယ်ခံစစ်သဘောမျိုးနဲ့တူတယ်လို့ကျုပ်ပြောခဲ့တယ်နော်အေးအဲ့ဒါဘာလို့ဘိုး၅ပါးခွန်အားရှိမှခွန်အားနဲ့လုပ်လို့ရတဲ့အလုပ်တွေကိုလုပ်လို့ရတာအဲ့ဒါကိုကအားမရှိဘူးခွန်အားနည်းနေပြီနော်မအောင်ကြံတော့ပိဋိပိညောင်ဖြစ်နေတယ်ဆိုရင်ဆန့်ကျင်ဘက်တွေနဲ့တွေ့ရင်ကိုအမြဲတမ်းခံရမှာပဲဟုတ်လားအဲ့တော့ဒကာဓမ္မတို့ဦးဇင်းတို့ဒီခန္ဓာကအမြဲတမ်းစစ်ပွဲတစ်ပွဲဖြစ်နေတာနော်အကုသိုလ်နဲ့ကုသိုလ်နဲ့ကဘာလို့နေတော့အမြဲတမ်းတိုက်နေတာအဲ့ဒါဘယ်သူကနိုင်တယ်လဲဆိုတာကိုယ်မှာအားရှိမရှိပေါ်မှာမူတည်မှာပေါ့ဟုတ်ရဲ့လားအဲ့လိုကြည်ကြည်ပြန့်ပြန့်ချက်ထွင်ပြီးတော့စဉ်းစားနားလည်တတ်ဖို့မလိုဘူးလားလိုတယ်ဒါကြောင့်ခွန်အားတောင်းဖို့အတွက်ဗလဆိုတဲ့အာ၅ပါးရှိဖို့လိုတယ်ဘိုး၅ပါးပြီးတော့ပါတော့ဘုဇင်9ပါးဘုဇင်ဆိုတာဘောဓိအင်္ဂဘောဓိရဲ့အတောင်အလက်ဘောဓိဆိုတာမဉ္ဇဉ်နော်ဘောဓိအင်္ဂောဘုဇင်ကောဟုတ်တယ်နော်အေးဘုဇင်9ပါးကဘာတွေတော့တတိတံဘောဇင်ဓမ္မဝိစီယတံဘောဇင်ဝိရိယတံဘောဇင်ပီတိတံဘောဇင်ပတ္တိတံဘောဇင်သမာဓိတံဘောဇင်ဥပေက္ခတံဘောဇင်ဘုဇင်9ပါးနော်သတုသစ္စာဓမ္မေသုတ္ထုဘုဇ္ဇတိတိတံဘောဓိသစ္စာ၄ပါးကိုသိတာကိုဘောဓိလို့ခေါ်တယ်ဟုတ်လားအဲ့ဒီဘောဓိရခြင်းရဲ့အင်္ဂါအစိတ်အပိုင်းဘောဓိရဲ့အတောင်အလှက်ကိုဘုဇင်ကလို့ခေါ်တယ်အင်္ဂါဘယ်နှပါတော့9ပါးအဲ့ဒါမနေ့ကမှလက်လက်ဆက်ဆက်ပြောထားနော်ဒီကနေ့တော့ဘာတော့မဂ္ဂင်10ပါးမဂ္ဂဆိုတာလမ်းနော်ဘယ်ကိုရောက်စေတဲ့လမ်းတော့နိဗ္ဗာန်ကိုရောက်စေတဲ့လမ်းအဲ့ဒီလိုနိဗ္ဗာန်ကိုရောက်စေတဲ့လမ်းမှာနိဗ္ဗာန်ကိုမရောက်အောင်ဆောင်ကျဉ်သွားခြင်းနဲ့နောက်ယုံညံ့တဲ့ကိလေသာတရားတွေကိုဖယ်ရှားသွားတဲ့အစွမ်းကိုသူပြမသွားဘူးလားပြသွားတယ်ဒါကြောင့်မို့လို့ကိလေသာမာရင်တာနိဗ္ဗာန်ကိစ္ဆန္တိဧတေနာတိမဂောကိလေသာကိုပယ်ရှားသုတ်တင်ပြီးတော့နိဗ္ဗာန်ကိုပို့တတ်တယ်ဒါကြောင့်မဲလို့အဲ့လိုအဓိပ္ပာယ်ဖွင့်ဆိုထားတာအဲ့ဒီမဂ္ဂင်10ပါးကိုလည်းပိဿပေါင်းတော်ကောင်းတို့ဒါဒီကနေ့ပြောပြီးသွားပြီအဲ့တော့ဗောဓိပက္ခိယတရား39ပါးစုံမသွားဘူးလားစုံသွားတယ်မြတ်စွာဘုရားရဲ့မြတ်စွာဘုရားဒီဟူသောတထေးကြီးရဲ့နော်အကောင်းဆုံး